တရားဒေသနာများနာယူခြင်းယူပြီးတော့တရားဒေသနာများနာယူခြင်းယူကြမှတ်သားကြရအောင်နော်ဒီကနေ့သာသနာတော်နေ့2580ခုကိုဇာတကြီး2380ရဲ့2086ခုနှစ်အေပြီလ၂၀ခုနှစ်ရက်တောက်ကြနေ့ညချန်ခါကာလမှာမန္တလေးတိုင်းဒေသကြီးပြင်ဦးလွင်ခိုင်ပြင်ဦးလွင်မြို့နယ် အောင်ချမ်းသာရွာဓမ္မတဟာယသာသနာစင်တာကျောင်းတိုက်ဓမ္မရတိမဟာဓမ္မတဘာဓမ္မယုံကျောင်းတော်ကြီးတွင်မှာရှင်ပြုလုပ်ကြတဲ့မြတ်ဗုဒ္ဓပွားမြင်တော်မူသောနှစ်ထောင်ချောက်ရာလေးစက်တနှစ်မြောက်ဝိနေ့အကျိုးဓမ္မပူဇာဓမ္မတပင်တရားအလှူပေးလိုကြတဲ့ဓမ္မဒါနပြုကြတဲ့တရားပွဲတပင်မှာအမတဒါနဓမ္မဒါန မတ်ဒီလှူရှင်များဖြစ်ကြတဲ့မန္တလေးမြို့တကကြီးဦးဝင်းမြင့်ဦးဒုမာကြီးဒေါ်ရင်ရင်နွယ်ရွှေမိအထက်ဆက်လုပ်ငန်းမိသားစုနှင့်ဓမ္မမိတ်ဆွေမိသားစုများစုပေါင်းပြီးတော့ရှင်ကျင်းပကြတဲ့ဓမ္မဒါနဓမ္မပူဇာတရားပွဲတပင်ဖြစ်ပါတယ်ဒီတော့ဒီကနေ့ညတရားဒေသနာတော်တို့ကိုနာယူကျင့်ကြိုးကြဖို့ရောက်ရှိလာကြတဲ့ အလုံးသောတရားနာပေးတဲ့ပေါင်းတရားတို့ကိုဦးဇင်းတို့ဗာဒေယမြဟောခြင်းလဲဆိုလို့ရှိရင်လူငယ်တွေအတွက်တရားတစ်ပုဒ်လူကြီးတွေအတွက်တရားတစ်ပုဒ်ဒီကနေ့ညတရားနှစ်ပုဒ်ဟောမယ်လို့အလိုစဉ်းစားထားပါတယ်လူငယ်ပိုင်းလူလတ်ပိုင်းအတွက်အဓိကဆောင်းပေးပြီးတော့ပြောခြင်းတဲ့အကြောင်းအရာလေးကတစ်ခုပေါ့နော်အသက်ကြီးကြတဲ့တရားဓမ္မတွေအတွက်အဓိကဥတီပြီးတော့ပြောခြင်းတဲ့အကြောင်းအရာလေးကတစ်ခုပေါ့နော် ငေါတ္တပါဠိတော်တတ္တကနိပတ်ထဲမှာဥက္ကတုတ္တံဆိုပြီးတော့ကောသလမင်းကြီးရဲ့အမတ်တယောက်ဖြစ်တဲ့ဥက္ကအမတ်ကြီးကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဟောတော်မူခဲ့တဲ့ဒေသနာတစ်ပုဒ်ရှိတယ်။အဲ့ဒီတုတ္တံမှာမြတ်စွာဘုရားကလူလောကကြီးမှာတကယ်ချမ်းသာကြွယ်ဝတဲ့ပုဂ္ဂိုလ်ဆိုတာတတ္တသီလဟိရိဩတ္တပတုဒ္ဒဆာကပညာလို့ဆိုတဲ့မုံမြတ်တဲ့စိတ်ရဲ့အရည်အသွေးခုနှစ်မျိုးတန
ပိုင်ဆိုင်မှတာလေတကယ်ချမ်းသာတဲ့လူတယောက်ဖြစ်တယ်လို့အဲ့လိုမြတ်စွာဘုရားကချမ်းသာတဲ့လူဆိုတာရဲ့အတိတ်ဘယ်ကိုရှင်းရှင်းလင်းလင်းဟောပြခဲ့တယ်ပေါ့အဲ့ဒီတုတ်တန်လေးကိုလွန်ခဲ့တဲ့အတွက်အဓိကဦးစားပေးပြီးတော့ပြောပါနော်နောက်ဦးဇင်းတို့တာယုတ်တန်ဤကေခဏဘုကတာယုတ်ပါဠိတော်ထဲမှာနကုလပိတာတုတ်တန်ဆိုပြီးတော့မြတ်စွာဘုရားကိုဒါလိုချစ်ခင်ကြတဲ့ နကုလပိတာနကုလမာတာဆိုပြီးတော့ဇနီးမောင်တော်နှစ်ယောက်အကြောင်းပေးတယ်လို့ကြားဦးပါတယ်နော်အဲ့ဒီနကုလပိတာတကကြီးကိုမြတ်စွာဘုရားဟောခဲ့တဲ့လူနာတော်လည်းပဲစိတ်မနာအောင်နေရမယ်ဆိုတဲ့အဆုံးအမအနှစ်ချုပ်ကလေးအဲ့ဒီနကုလပိတာတုတ်တန်ကိုအသက်ရွယ်ကြီးကြတဲ့တကကြီးဒီမှာကြီးများအတွက်အဓိကဦးစားပေးပြီးတော့ဦးဇင်းတို့ပြောကြင်ပါတယ်ဟုတ်လားဒါကြောင့်တဏှာကြီးစင်္ဃာမိနစ်လောက်အချိန်ယူပြီးတော့ တရားဒေသနာနှစ်ပုဒ်ကိုနာယူမှတ်သားကြရအောင်နော်ဒီတရားဒေသနာကိုမဟောကြားသေးခင်မနာကြသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုရောမြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုဒီစရာတရားလုံးစုံကိုသိတော်မူမြင်တော်မူတဲ့တပည့်ညွတ်တညာဒီဟုသောပညာကို ထိုမဟာကရုဏာကိုပညာကိုနှစ်ပါးစုံလို့ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုရောမြတ်ကိုယုတိမြတ်နုရှိခိုးပူတော်ကြအောင်စုအလုံးလက်အုပ်ချီမှုပြီးတော့အာယုံပြုကြရအောင်ကရုဏာတိတလဟရေယံပညာပေဇောတဝိဟတမောဟဓမ္မံသန္နရမရလောကကရုံဝန္တိဒုက္ခတံဂတိဝိမုဒ္ဒံ ကရုဏာတိတလဟရေယံမဟာကရုဏာတော်ဖြင့်အေးမြသောစေနှလုံးလည်းရှိတော်မူပါဗေဒသောပညာပေဇောတဝိယတမောဟဓမ္မံအရဟတမေတိဟုသောအယောင်အလင်းဖြင့်အဝိဇ္ဇာတိဟုသောအမိုက်မောင်ကိုဖယ်ခွာတော်မူပြီးသသောသန္နရမရလောကကရုံလူနှင့်မြတ်သတ္တဝါနန္ဒတို့၏ ကြောက်တီးတန်တို့လေကရုပြုရာတဆူရီသောဆရာသခင်လည်းဖြစ်တော်မူပါဗေဒသော
Daddy, we moved down to Wamano than Nidiane. Be that the Risha Laya as she got down the Gatiro Mali to the Shin Kilodo Movita though. To get down that the Wadu are a Jumia Jang Hopman or Zagagong with a Yasuro Muavita though. Bow down this Aliya, Tiam Yaku, Lepotin Abram Yangedu. Pyadatin Nim Dimian be that Piazin Gurum Yajiwo. May young Diao Bogu Diana Bogu cause you pinya Brahma Mamu. Shona Nebsham Shijava do Piadavido do thee. Uni Unama Kaya Wazi Mano Chivit Tony Dwadapana Mabje. Dogwa Yojo Lazo Moga Shiku Unyo Ba I Miaswa Pia. တရားဒေသနာတော်တို့ကိုစတင်ပြီးတော့ຫນ້າຢູ່ມາຫນ້າຈາຍအောင်เนาะမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတွေဆိုတာလူရင်းအနှစ်ချုပ်ပြီးတော့ဥစဉ်တို့ပြောရမယ်ဆိုလို့ရှိရင်ဒုက္ခငြိမ်းချမ်းသာကြောင်းနိလန်ကောင်းနေလို့အဲ့လိုနားလေကြရမှာเนาะဒါကြောင့်မြတ်စွာဘုရားရဲ့အဆုံးအမတွေကိုဥစဉ်တို့တို့ဒီထိုင်ရင်တိထားတဲ့လောက်နားလေထိုင်ရင်နားလေထားတဲ့လောက်ကိုကိုကိုဒုက္ခငြိမ်းတဲ့ငြ
အခုဦးဇင်းတို့ပြောပြမယ်ဒီတရားဒေသနာတွေကမြတ်စွာဘုရားပေးတဲ့ဘုံတရားတို့ကြာဘူးနာဝါရှိထားပြီးသားအကြောင်းအရာလေးတွေကြီးပါဒါကြောင့်မတိသေးတာကိုတိအောင်ပြောပြတဲ့အတိပေးတရားတော်မဖြစ်နိုင်ဘူးပေါ့နော်မေ့နေတာကိုအစားဖို့ပြီးတော့ပေးမယ်တတိပေးတရားတော်ဖြစ်လိမ့်မယ်ပေါ့မြတ်စွာဘုရားတရားတွေကကြာဘူးနာဝါများထားပြီးသားတွေပဲများနေတာဟုတ်လား တို့တော့လည်းပဲလူတွေဆိုတာကလူမှုကိစ္စတွေနဲ့အလွန်ရှုပ်ထွေးတဲ့အတွက်ကြောင့်အလွန်တန်ဖိုးကြီးတဲ့တည်တည်တည်တိုက်တာလေးတွေကိုသိခဲ့ဖို့တဲ့ဒီအတွေ့အကြုံဒီအသိဉာဏ်လေးတွေကိုအကြောင်းမျိုးမျိုးကြောင့်မေးဖြောက်ထားကြတာတွေမရှိဘူးလားရှင်เนาะတရားနာတဲ့ခါမှာအဲ့ဒါလေးတွေကပြန်ပြီးတော့သတိရပြီးတော့အတိအသိကလေးတွေဖြစ်ရတယ်ပေါ့ဟုတ်လားဒါကြောင့်တန်ဖိုးထားပြီးတော့မျက်မျက်နှုံနှုံနာယူမှ
ပြီးတော့မတန်တင်ထားတဲ့တရားဒေသနာတစ်ပုဒ်အဲ့ဒီကနေစတင်ပြီးတော့နာယူကြည့်ရအောင်အကာတော်မှာဘုရားရှင်ကိုတော်မြတ်ကြီးဇေတဝံကျောင်းတိုက်တော်မှာသတင်းသုံးတော်မူနေတော့ကောသလမင်းကြီးရဲ့အမတ်တယောက်ဖြစ်တဲ့ဥက္ကဆိုတဲ့အမတ်ကြီးမြတ်စွာဘုရားဒီရောက်လာပြီးတော့မြတ်စွာဘုရားကိုရှ िख ုပ်ဦးချတင့်တင့်လျှောက်ပတ်တဲ့နေရာမှာထိုင်ရင်းနဲ့မြတ်စွာဘုရားကိုစကားတခွန်းလျှောက်တယ်မြတ်စွာဘုရ
ဒီမိဂါရတတိယဥစ္စာပစ္စည်းပိုင်ဆိုင်မှုဟာအံဩဇာကောင်းလောက်အောင်ကိုပဲမြားပြားလာပါတယ်ဖျားလို့အဲ့လိုမြတ်စွာဘုရားကိုရှောက်တယ်အဲ့လိုရှောက်တော့မြတ်စွာဘုရားကတခါကြီးတဲ့အဲ့ဒီမိဂါရတတိယဥစ္စာပစ္စည်းပိုင်ဆိုင်မှုကဘလောက်တောင်ကြီးကျယ်တာတော့ဘလောက်တောင်မြားပြားတာတော့လို့မြတ်စွာဘုရားကဥက္ကမကြီးရဲ့စကားကိုအရေးတရူလုတ်ပြီးတော့မေးတော်မူတယ်ပေါ့ အဲ့ဒီမိဂါရတတိယဥစ္စာပစ္စည်းတွေကိုပဲတိမ့်တရာလောက်ချမ်းတာတယ်ဖရာတဲ့တခြားတခြားသောတန်ဖိုးအလွန်ကြီးမားတဲ့အသုံးဆောင်ဥစ္စာပစ္စည်းတွေဆိုတာကတော့ရေတွက်ဖို့ခက်ခဲလောက်အောင်ကိုပဲအများကြီးပိုင်ဆိုင်ထားတယ်ဖရာအဲ့လိုလျှောက်တော့မြတ်စွာဘုရားကတခါကြီးတဲ့အဲ့ဒီပဂတိဥစ္စာပစ္စည်းတွေကိုဥစ္စာပစ္စည်းတွေမဟုတ်ပါဘူးလို့ငါမဆိုလိုပါဘူးတဲ့ ဒါပေမဲ့လို့အဲ့ဒီဥစ္စာပစ္စည်းတွေဆိုတာရေမင်းခိုးသူမချစ်မနစ်သက်သောသူလို့ဆိုတဲ့ရန်သူမျိုးငါးပါးကဖြည့်ဆည်းမယ်ဆိုလို့ရှိရင်လွယ်လွယ်လေးပျက်စီးသွားနိုင်တဲ့အတွက်ကြောင့်တကယ်တန်ဖိုးမြင်မှလာတဲ့ဥစ္စာပစ္စည်းတွေလို့တော့မဆိုနိုင်ဘူးတဲ့ဒီကရမတော်ဦးဇင်းတို့ပုထုနဲ့တဘာဝအလွန်တန်ဖိုးထားနေကြတဲ့ဥစ္စာပစ္စည်းတွေဆိုတာကိုထင်ထားသလောက်ကြီးတန်ဖိုးမြင်လာတာမဟုတ
ဒီလိုလောကကြီးမှာဘယ်လိုရန်သူမျိုးကမှလူယူဖြစ်စည်းလို့မရတဲ့စစ်မှန်တဲ့ချမ်းသာကိုလည်းပေးနိုင်တဲ့အလွန်တန်ဖိုးမြင့်မားတဲ့အတွက်ကြောင့်ပညာရှိသူတော်ကောင်းတွေအလွန်မှတန်ဖိုးထားပြီးတော့မျက်နှာတော်မူကြတဲ့
ဥစ္စာပစ္စည်းကြီးခုနှစ်မျိုးဆိုတာရှိတယ်တဲ့အဲ့ဒီဥစ္စာပစ္စည်းကြီးခုနှစ်မျိုးကိုပိုင်းဆိုင်ထားမှသာလေလူလောကကြီးမှာတကယ်ချမ်းသာတဲ့ပုဂ္ဂိုလ်တယောက်လို့ဆိုနိုင်မယ်လို့အဲ့လိုမြတ်စွာဘုရားအမိန့်ရှိပြီးတော့ဂါထာနှစ်ပုဒ်အဲ့ဒီဥက္ကမကြီးရှောက်တဲ့စကားကိုအကြောင်းပြုပြီးတော့နိဝန်ကျင်မှာရှိတဲ့ပိဋကတ်ကိုမြတ်စွာဘုရားဟောပြတယ်အဲ့ဒီဂါထာလေးနှစ်ပုဒ်
ตุฎฏะตะเนสะสาโกสะปัญญาเวตัตตมะตะนะตะกะจีเดฮอดิโลกะจีมาสิมันเนี่ยฉันตากูไปไหนเนี่ยบะลูยันดูမျိုးกะมาแล้วเวลูอยู่ဖြစ်စီလို့မရတဲ့အနှောင့်ယှက်ပေးလို့မရတဲ့တကယ်တံပိုးမြင်မာလာတဲ့ဥစ္စာပစ္စည်းကြီးခုနှစ်မျိုးရှိတယ်တဲ့အဲ့ဒီဥစ္စာပစ္စည်းကြီးခုနှစ်မျိုးကဘာတွေလဲဆိုတော့နံပါတ်1ရတနာမြတ်သုံးပါးရဲ့ဂုံတ္တတိနဲ့ကံကံရဲ့အကျိုးကိုယုံကြည်ခြင်းလို့ဆိုတဲ့တတတရ
ကောင်းမှုအကုသိုလ်တွေကိုပြုအပ်ပြောရတွေးရမှာကိုရှက်တယ်လို့ဆိုတဲ့ဟိရိတရားမကောင်းမှုအကုသိုလ်တွေကိုပြုအပ်ပြောရတွေးရမှာကြောက်တယ်လို့ဆိုတဲ့ဩတ္တပတရားရသော်ပြဟောတော်မူခဲ့တဲ့တရားဒေသနာတွေကိုမျက်မျက်နုံနုံတံပိုးထားပြီးတော့လေ့လာလိုက်စမှတ်သားမှုအကောင်းလို့ကိုယ့်ရဲ့ခေါင်းနဲ့စိတ်ထဲမှာဒီတရားဒေသနာတွေနဲ့ပတ်သက်ပြီးတော့အများကြီးသိမြင်နားလည်ထားတယ်လို့ဆိုတဲ့သုတတရား ສົນລົດຫນາຍຊ້ານຊີຈင်းລູຊືເດສາກະຕຍາກູບວາກູຄັນນາຍຈ້ອງກູຫມັ້ນມັນກັນກັນຕິມຽນນາເລຕະບໍປောက်ຈင်းລູຊືເດປິນຍາຕຍາອຸສາປິສີຈີພະນະມິໂລຄົນນະມິໂລເນາະຕັດຕາຕີລາຫີຣີອຸດດະປະໂຕດາສາກະປິນຍາດີຕໍ່ກ້ອງນີ້ມຽນດູເດອຸສາປິສີຈີຄົນນະມິໂລຕະນຍາພຽງອະລົມະອະເສດັມຽນມາລາເດສိတ်ຍະອະຍີ ခုနှစ်မျိုးဟုတ်လားတဟာလောကကြီးမှာရှိတယ်တဲ့တကယ်စစ်မှန်တဲ့ချမ်းသာကိုပေးနိုင်တယ်ဘယ်လိုရန်သူမျိုးကမှလည်းဒီဥစ္စာပစ္စည်းတွေကိုပိုင်ဆိုင်ထားတဲ့ပုံကိုယ်ရဲ့ချမ်းသာမှုကိုအနှောက်အယှက်ပေးလို့မရအောင်ဒါကြောင့်တကယ်ဉာဏ်ရှိကြတဲ့သူတော်ကောင်းတွေကဘဝမှာတကယ်တန်ဖိုးရှိတဲ့ဥစ္စာပစ္စည်းဆိုတာဒီခုနှစ်မျိုးကိုပြောတာလို့သူတို့ကောင်းကောင်းနားလေတယ်ပေါ့နော်အဲ့ဒါလိုလ
တကယ်လို့သာပိုင်ဆိုင်ထားမယ်ဆိုလို့ရှိရင်ဒီယောက်ျားမိန်းမဘလို့လူမျိုးကိုမဆိုသူဟာအလွန်ချမ်းသာကြွားရတဲ့ပုဂ္ဂိုလ်တယောက်ဖြစ်တယ်လို့ဆိုရလိမ့်မယ်အဲ့ဒါဒုတိယကာထာလေးနဲ့မြတ်စွာဘုရားဆက်ပြီးတော့မင်းရှိတာဇတ္တဣတိဒနာအဋ္ဌိအဋ္ဌိယပုရိသတ္တဝါတာဝီမဟာဒနောလောကီအာဇေယောဒေဝမာနုတိတကကြီးတဲ့အခုငါဆိုခဲ့တဲ့ဥစ္စာပစ္စည်းကြီးခုနှစ်မျိုးကို အဋ္ဌိယံပုရိသတ္တဝါအဲ့ဒီလောကကြီးမှာမိမသားတွေပဲဖြစ်ဖြစ်ယောက်ျားသားတွေပဲဖြစ်ဖြစ်တကယ်လို့သာပိုင်ဆိုင်ထားမယ်ဆိုလို့ရှိရင်တဝီမဟာဒနောလောကီလောကမှာသူဟာအလွန်ချမ်းသာကျွယ်ဝတဲ့ပုဂ္ဂိုလ်တယောက်ဖြစ်တယ်တဲ့မဟာဒနာဆိုတဲ့စကားလုံးလေးနဲ့ဟောတယ်နော်မဟာဆိုတာကြီးကျယ်မြင့်မြတ်သောမြားမြတ်သောဒနာဆိုတာဥစ္စာပစ္စည်းမဟာတဲ့ကျွယ်ကြီးတယောက်ဆိုလို့တာက ဒါကိုမြတ်စွာဘုရားကပို့ပြီးတော့လေးလေးနက်နက်နဲ့เนาะအားပါတဲ့စကားလုံးလေးသုံးပြီးတော့ထပ်ပြီးတော့ပြောတာကအာဇေယောဒေဝမာနုတိအဲ့ဒီစကားလုံးလေးကအလွန်ကောင်းတယ်အာဇေယောဒေဝမာနုတိဒေဝမာနုတိနက်နက်တကွာတော့ဟဲ့ဒီလူလောကကြီးမှာအာဇေယောတဲ့အဲ့ဒီဥစ္စာပစ္စည်းခုနှစ်မျိုးကိုပိုင်ဆိုင်ထားတဲ့ပုဂ္ဂိုလ်ကိုဘယ်လူဘယ်နက်ကမှမအောင်နိုင်ဘူးတဲ့ ตัวอนัยจิ้นโลไม่เอาป่ะสรุปว่าอุบิแล้วน้าเลยอย่างชี้อย่างเลี้ยงอย่างเปล่าเลยสิทีองค์ษาปิสิคนမျိုးကိုปั้นสั่นท้าโลชันตาณีได้ไอ้ปกโกเยชันตาหมู่โกลูไม่ปิ้วเนี่ยนักกัดตองมาลุอยู่เพชรสิโลไม่เอาอนัยแทบอยู่โลไม่เอาเนาะบะกะรีองค์ษาปิสิโกปั้นสั่นโลชันตาเลยสรุปแล้วชันตาหมู่ก็ตัวเมียก็หน่อเสร็จขึ้นเลยสรุปหน่อเสร็จโลอย่าเลยเนาะ ဒီဥစ္စာပစ္စည်းခုနှစ်မျိုးကိုပိုင်ဆိုင်ထားလို့ချမ်းသာနေပါတယ်ဆိုတဲ့ပုဂ္ဂိုလ်ရဲ့ချမ်းသာမှုကိုကြတော့လူမပြောနဲ့နတ်တွေကတောင်အနှောင့်အယှက်ပေးလို့မရဘူးတဲ့ချမ်းသာမှုမှာအလွန်အာမခံချက်ရှိတယ်ဆိုတာကိုပေါ်လွင်စေတယ်လို့ထင်တယ်နော်လူမပြောနဲ့နတ်ကတောင်ဆိုတော့နတ်တာနတ်တွေကများသောဖြင့်လူတွေရဲ့အဆွမ်းရှိတယ်မဟုတ်လားအဲ့တော့လူမပြောနဲ့နတ်ကတောင်မှာဒီပုဂ္ဂိုလ်ရဲ
ဒီကထာလေးနှစ်ပုဂ္ဂိုလ်တည်တည်ချာချာစီစီဝေဖန်ကြည့်မယ်ဆိုလို့ရှိရင်လူလောကကြီးမှာတကယ်ချမ်းသာတဲ့ပုဂ္ဂိုလ်ဆိုတာဘယ်လိုပုဂ္ဂိုလ်မျိုးကိုပြောတာလဲဆိုတာကိုမြတ်စွာဘုရားရဲ့လူတော်ကြားရှင်းရှင်းလင်းလင်းမသိရဘူးလားလူလောကကပြောတယ်ချမ်းသာမှုဆိုတာနဲ့မြတ်စွာဘုရားပြောပြတဲ့ချမ်းသာမှုဆိုတာဘယ်လောက်ကွာခြားတယ်လဲဆိုတာကိုလည်းသိနိုင်နေပေါ့လူလောကကလူချမ်းသာတယောက်ဆ
ဒီလိုတွေကလူချမ်းသာတွေဆိုလို့ရှိရင်ဒီလူတွေကလူချမ်းသာတွေဆိုပြီးတော့အများကြီးသိရှိထားတယ်ဆိုလို့ရှိရင်ဒီလူတွေကလူချမ်းသာတွေဆိုပြီးတော့လူချမ်းသာတစ်စိတ်ကိုလွယ်လွယ်ပဲခန့်နေကြတာပေါ့နော်။မြတ်စွာဘုရားကတော့ဓမ္မဒေသင်ကြကြယောရှင်ရှင်ပဲပြောပါတယ်။တတ္တာတိလာဟိရိဥဒ္ဒမ္ပတုဒ္ဒဆာကပညာလို့ဆိုရဲသူတော်ကောင်းဥစ္စာခုနှစ်ဖြာနဲ့ပြည့်စုံမှသာလဲလူချမ်းသာတယောက်ဖြစ်တ
ဒီလိုဆိုရင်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 
အလွန်ဆင်းရဲလှတဲ့စီးစဉ်ရှင်တွေလူလောကကြီးမှာအများကြီးမရှိဘူးလားဥစ္စာပစ္စည်းတွေများများစားသားပိုင်ဆိုင်ထားတဲ့ချမ်းသာတဲ့လူတယောက်မဟုတ်ဘူးဆိုတာအလွန်ထင်ရှားတယ်နော်ဒါကြောင့်လူလောကရဲ့ပြောဆိုတတ်မှတ်ချက်ကတော့အလွန်တရားမှအမှန်တရားနဲ့ဝေးတယ်ပေါ့ညှက်စွာဘုရားရဲ့လူချမ်းသာတရားဆိုတဲ့တိုက်တာပြတဲ့နော်ဒီတိုက်တာချက်ကတော့ဘယ်လိုမှစောတကတက်စရာမရှိလောက်အောင်ကိုပဲမှန်ကန်တယ်န
ဒီလိုဟာတကယ်ကိုချမ်းသာတဲ့လူတယောက်ဖြစ်မယ်။ဒါကိုတရားသမားတို့ဦးဇင်းတို့တွေကလက်တွေ့ကိုယ်တန်တမအဲ့ဒီဥစ္စာပစ္စည်းတွေကိုပန်းဆိုင်အောင်ကြိုးပမ်းရင်းဖြင့်မြတ်စွာဘုရားရဲ့အစုံးမတေသနာတော်တွေကိုထောက်ခံနိုင်ဖို့လိုအပ်တယ်ပေါ့။ဒါဒီနေရာမှာဦးဇင်းတို့ဒီဥစ္စာပစ္စည်းခုနှစ်မျိုးကိုပန်းဆိုင်သူသည်လူချမ်းသာဖြစ်တယ်။ဒီဥစ္စာပစ္စည်းခုနှစ်မျိုးကိုမပန်းဆိုင်
ဒီဥစ္စာပစ္စည်းခုနှစ်မျိုးရဲ့အဓိပ္ပာယ်နဲ့စွန့်ရည်တတ္တိကိုနားမလည်ဘူးဆိုရင်ဒီဥစ္စာပစ္စည်းခုနှစ်မျိုးကိုပိုင်ဆိုင်သူဒီလူချမ်းသာဖြစ်တယ်လို့ဆိုတဲ့ဒေသနာကိုလည်းနားလည်မှာမဟုတ်ဟုတ်လားတတ္တဒီလာဟိတိဩဒပတုဒ္ဒဆာကပညာလို့ဆိုတဲ့ဒီစိတ်ရဲ့မုံမြင့်တဲ့အည်သွေးကြီးခုနှစ်မျိုးရဲ့အဓိပ္ပာယ်သူတို့ရဲ့တန်ဖို့တနည်းအားဖြင့်သူတို့ရဲ့စွန့်ရ
ဒီဥစ္စာပစ္စည်းကိုနှစ်မျိုးရဲ့အတိဗေနဲ့စွန့်ရည်တတ္တိကိုအနည်းငယ်ကြီးမှတ်သားကြည့်မယ်နော်။ဟုတ်လား။ဒါကြောင့်ပိဋကတော်တို့တို့ဒီဥစ္စာပစ္စည်းကြီးခုနှစ်မျိုးရဲ့အတိဗေနဲ့စွန့်ရည်တတ္တိကိုအနည်းငယ်ကြီးမှတ်သားကြည့်မယ်နော်။များသောအဖြစ်တော့ဉာဏ်မြင်အဖြစ်တော့နားလည်ထားကြပြီးသားပါပဲဟုတ်လား။အဲ့တော့ဦးဇင်းတို့ဥစ္စာပစ္စည်းကြီးခုနှစ်မျိုးထဲမှာနံပါတ်1နေရာမှာရှေ
ကျေတနာမြတ်သုံးပါးရဲ့ဂုံကျေးဇူးနဲ့ကံကံရဲ့အကျိုးသုံးဖို့စေတနာရဲ့စွမ်းရည်တတိကိုယုံကြည်တာတို့ကိုယ်ကိုယ်ရဲ့မြတ်စွာဘုရားသည်လောဘဒေါသမောဟကိလေသာအပုဒ်လောင်တာခတဲ့ငြိမ်းတော်မူတဲ့အေးတော်မူတဲ့လို့မြတ်စွာဘုရားရဲ့တန်တမာတကယ်ရှိတဲ့စစ်မှန်တဲ့ဒီအရဟံဂုံကြီးကိုစိတ်ထဲကတဝင်ယုံကြည်နိုင်နေစွင့်ဒါပါလေတရားတရား တို့ကိုယ်ရဲ့မြတ်စွာဘုရားသည်တရားလုံးစုံကိုမှန်မှန်ကန်ကန်တည်တော်မူတယ်မြင်တော်မူတယ်လို့မြတ်စွာဘုရားတပည့်ယူတဲ့ဉာဏ်တော်ကြီးသုံးဖို့တမတမုဒ္ဒကုံတော်ကြီးကိုစိတ်ထဲကလိုက်လေလေလေယုံကြည်မယ်ရှင်ဒါလည်းပါလေတရားတရားပဲကိလေသာတွေကိုသူ့အရှင်နဲ့သူအမြင့်ပြတ်တတ်တော်မူကြတဲ့တန်ဃာတော်တွေကိုအရိယာတန်ဃာလို့ခေါ်တယ်နော်အဲ့ဒါလို့အရိယာတန်ဃာတော်တို့နဲ့တကွာ တိလသမารိပညာနဲ့ပြည့်စုံတော်မူကြတဲ့သမုဒိတန်ဃာရှင်မြတ်တို့ရဲ့တကယ်ရှိတဲ့ဂုံကိုစိတ်ထဲကယုံကြည်မယ်ဆိုရင်ဒါလည်းပါလေတရားတရားပဲတက္ကသရာတရားရဲ့အဓိပ္ပာယ်လေးကိုအကျဉ်းချုပ်ပြောပြတာနောက်ထပ်ယုံကြည်သင်ယုံကြည်တတ်တဲ့အစစ်အမှန်တဘာဝတရားကြီးတစ်မျိုးရှိသေးရဲ့နော်
ရဘိဒဘောင်တူကောင်တို့ဦးဇင်းတို့ရဲ့ကောင်းတဲ့မှာငငယ်လေးတွေကစကံကံရဲ့အကျိုးကိုယုံကြည်ခြင်းလို့မှတ်သားကြပါသည်။ကောင်းတာလို့ရင်ချမ်းသာလိမ့်မယ်။မကောင်းတာလို့ရင်ဆင်းရဲလိမ့်မယ်။တနည်းအားဖြင့်တဘာဝကြကြပြောရရင်ကောင်းမြတ်တဲ့စေနာတွေချမ်းသာဒုက္ခကိုဖြစ်စေတယ်၊ရှုံ့ညံ့တဲ့စေနာတွေဆင်းရဲဒုက္ခကိုဖြစ်စေတယ်လို့စေတနာရဲ့စွန့်ရည်တည်တနည်းအားဖြင့်ကံကံရဲ့အကျိုး။
ဒီနေရာမှာသရတရားကဘလောက်တော်တန်ဖိုးရှိတာတော့သရတရားရဲ့စွန့်ရည်တတ္တိကိုဦးဇင်းတို့အခြေခံကြကြနားလည်ဖို့လိုတယ်သရတရားရဲ့စွန့်ရည်တတ္တိကိုပြောပါဆိုရင်လူရင်းကြကြတိတိမိမိပြောမယ်ဆိုလို့ရှိရင်ယုံကြည်မှုဆိုတဲ့တတ္တတရားရှိမှ ဦးဇင်းတို့တရားကုသိုလ်ကောင်းမှုတွေကိုလုပ်နိုင်တာကုသိုလ်ကောင်းမှုဆိုတာလုဖြစ်မှာကုသိုလ်ကောင်းမှုရဲ့အကျိုးဆက်ချမ်းသာဒုက္ခဆိုတာရနိုင်တာအကြောင်းအကျိုးဆိုင်အောင်နားလည်ဖို့လိုတယ်နော်ချမ်းသာဒုက္ခနဲ့ယုံကြည်မှုတတ္တတရားရဲ့အဲ့လိုကြီးကျယ်တဲ့ဆက်နွယ်မှုကိုဦးဇင်းတို့မြင်တတ်ဖို့လိုတယ်ဟုတ်လားယုံကြည်မှုရှိမှကောင်းတာကိုလုပ်နိုင်တာကောင်းတာလုဖြစ်မှကောင်းမှုရဲ့အကျိုး
ဒီလာရဲ့အကျိုးအန္တရာယ်တွေကိုမယုံကြည်ဘူးဆိုရင်လည်းပဲဒီလိုတိလာနဲ့ပြည့်စုံအောင်နေမှာမဟုတ်ဘူး။တမာရီပညာဘာဝနာလုပ်ငန်းရဲ့စွမ်းရည်တက်တွေကိုမယုံကြည်ဘူးဆိုရင်လည်းပဲဘာဝနာတရားကိုဦးဇင်းတို့တွေပြောပြကြမှာမဟုတ်ဘူး။အဲ့တော့ဒီမြင့်မြတ်တဲ့လုပ်ငန်းတွေဖြစ်တယ်။နော်ဒါနတိလာတမာရီပညာကုသိုလ်ကိစ္စတွေကိုလုပ်နိုင်ကြရဆိုတာယုံကြည်မှုရှိလို့လုပ်နိုင်တာဒါအလွန်
ကျွန်တော်တို့ကဘာလဲကိုယ်ရှင်နှလုံးဖေကိုယ်လုံးနိုင်냐တယ်ကိုယ်လုံးတလောက်ဖေကိုရကြတယ်ဆိုတာကိုပြောခြင်းတာဘာကြတာတော့ချမ်းသာဒုက္ခကိုပြောတာနော်ဒါကြောင့်ပြည့်တဲ့ဘောင်းတူတော်ကတို့ယုံကြည်မှုရဲ့စွန့်ရည်တတိတနည်းအားဖြင့်ယုံကြည်မှုရဲ့တန်ဖိုးကိုအဲ့လိုအခြေခံကြကြမြင်တတ်ဖို့လို့လေ ယုံကြည်မှကောင်းတာကိုလုပ်မယ်ကောင်းတာကိုလုပ်ဖြစ်မှချမ်းသာလိမ့်မယ်မယုံကြည်ရင်ကောင်းတာကိုမလုပ်နိုင်ဘူးကောင်းတာမလုပ်နိုင်သေးတဲ့မြတ်ချမ်းသာဒုက္ခကိုမရနိုင်ဘူးဒါကြောင့်မြတ်စွာဘုရားကယုံကြည်မှုတရားတရားရှိလေလေဒီလိုပါလူချမ်းသာဖြစ်လေလေလို့ဟောတာဟုတ်လားဒါကြောင့်ပိဋကတ်ပေါင်းတို့တော်ကတို့ဥစ္စာပစ္စည်းကခုနှစ်မျိုးတောင်ပြောရမှာတစ်ခုတစ်ခုကိုအရင်ကြီးအခြေချနေလို့အချိန်ကလောက
ဒီလိုဆိုတာပါလေကိုနဲ့နှုတ်ကိုအပြစ်ကင်းအောင်စောင့်စည်းထိမ့်သိမ့်တာလူတယောက်အနေနဲ့ပြောရမယ်ဆိုရင်တော့ငါဘာဒီလာကိုမချိုးမပေါက်မပြောင်းမကြအောင်စောင့်စည်းထိမ့်သိမ့်နိုင်တာဘာကြောင့်မှငါသူတို့ဘက်ကိုမတတ်ပါဘူးဘလို့အကြောင်းကြောင့်မှသူတို့ဘက်ပြည်စီကိုငါဗတရားမယူပါဘူးကာမကိစ္စပေါက်ပြန်မှားရင်မှမရှိစေရဘူး လင်းညာလေသာမှုသာသကားကိုငါရဲ့နှုတ်ကမဆုံမိစေရဘူးရက်ဒေသာမိုးရစီဝါနဲ့ငါဘဝမပတ်သက်မိစေရဘူးလို့တိခါဘုကြီးငါချက်ကိုတင်းတင်းရင်ရင်စောင့်သိနိုင်မယ်ဆိုရင်လူတယောက်အနေနဲ့ဒါကိုကျင်းတီလာနဲ့ပြည့်စုံတယ်လို့ဆိုရတယ်ဒါကိုကျင်းတီလာရဲ့အကြံဉာဏ်အတိတ်ပဲလေးပေါ့နော်အဲဒီလိုဖြူစင်တန်ရှင်းစွာစောင့်ထင်းလိုက်တဲ့ကိုကျင်းတီလာသည်ဘလို့စွန့်ရည်တတ္တိတွေရှိတယ်လေကိုကျင်းတီလာ
ဒီလာရှိတဲ့ပုဂ္ဂိုလ်ဟာစိတ်တည်ငြိမ်မှုကိုရဖို့အတွက်အများကြီးအခွင့်အလမ်းရှိတယ်။တည်ငြိမ်မှုတမာတိရှိပြီဆိုရင်ဘဝခန္ဓာကြောင့်ကိုမှန်မှန်ကန်ကန်သိတဲ့ဉာဏ်ပညာကိုအလိုလိုရနိုင်မယ်။ တော့ဒီလာရဲ့တမာတိရဲ့ပညာရဲ့ကြီးကျယ်တဲ့ဆက်နွယ်မှုမြင်တတ်ဖို့လိုတယ်နော်။ဖြူရှင်တဲ့ဒီလာမရှိရင်တည်ငြိမ်တဲ့တမာတိရဖို့မလွယ်ဘူး။တမာတိမရှိဘူးဆိုလို့ရှိရင်မှန်မှန်ကန်ကန်သိတဲ့ပညာကိုရဖို့မျှော်မှန်းဖို့မဖြစ်နိုင်ဘူး။ ဒါကြောင့်ဦးဇင်းတို့ငယ်ငယ်တုန်းကကိုရင်ဘဝကြက်ခဲ့ရတဲ့စာလေးတစ်ခုရှိတယ်။ဝိခိတ္တစိတ်တော်နေကေခောတဲ့။
ကိုကျင့်တီလာမပြည့်စုံတဲ့ပုံကိုရစိတ်ဟာလေခတ်တဲ့တကွန်လို့တစ်ဖြတ်ဖြတ်လှုပ်တဲ့တကွန်ဆိုတာအလံကိုပြောတာနော်လေးတိုက်ထက်လွန့်တာတဲ့အလံလို့ပဲတစ်ဖြတ်ဖြတ်လှုပ်တဲ့စိတ်ကမငြိမ်ဘူးနောင်တနဲ့ပူလောင်ရတာရှိတယ်နောက်ကိုလိုရက်တည်းရဲ့မဖြူစင်မှုမတန်ရှင်းမှုတွေကမိဖြောက်ထားလို့မရတဲ့အတွက်ကြောင့်နောင်တနဲ့ပူလောင်ရတာတွေပင်မရတာတွေဘဝမှာအများကြီးမရှိဘူးလားနောက်လေးပြန
ကျောင်းတရားကြီးဖြစ်တယ်ဆိုတာကိုနားလည်ဖို့မလိုဘူးလားလိုတယ်ဒါလေးတွေကိုဦးဇင်းတို့အသေးစိတ်ပြောမယ်ဆိုရင်တော့အလွန်ပြောစရာကောင်းတာပေါ့နော်ကိုကျင်းတီလာတီလေးနှစ်တဲ့ချမ်းသာတီကိုရှေ့ရှုပြီးတော့တွားနေတယ်အလွန်မအခြေခံကြတဲ့သူတော်ကောင်းတရားကြီးတစ်မျိုးဆိုတာကိုနားလည်ရမှာဟုတ်လားဒါကြောင့်တီလာရှိရင်ရှိတဲ့လောက်ဒီလိုဟာလူချမ်းသာဖြစ်တယ်တီလာမရှိရင်မရှိတဲ့လောက်ဒီလိုဟာလူဆင
Now, don't go meow and leave me out, Usab, you see. And I would only leave using to bomb beer of Piojia. Peter, do you account him a level to bound it, you beer of Madagaja and Miare? He re Odaba. Hola, he re Odaba, Palo Nale Tale. A share chow, lo Nale Tale, no? Bau shed down, Bau chow down, lo me, you know. Macamu, Agu Dorigo, Pua, Pioya, Tuya, Mau Sheta. Shed as you hear a hideo. Macamu Aguduri, Pua, Pua, Tuya, Mahu, Chow de Soyeno, Odaba, Tagahidi Odabaya, Jamian Dave, no? Tinema Hidi Odabaya, Dave, would of Yado Absen, Nale Tajare. 2 years, 1 year, 30 go jarro, Nyendapu, Ludi, Lute. No Hidi Odabaga, Plow Dambushiraro, Plow Dambushilo, do by a Luciana, Luhuararo. Scenario, young count, no? The Ujino Hidi Odabaya is 1 year legal. No, a John Jew say on the Bawaja Lip Yogi Jede. Hidi Udaba Agong in Agong the Law, Agudu name. Agudu name in Nether Law, Agudu Jump Chime, Senior Tokari Nedome. Dishanato, no? Hidi Udaba Agong in Agong the Law, Agudu name. Agudu name in Nether Law, Senior Toka name. Agudu Suda Senior Tokaya, John Diaveli. John Diago Show Chane, Judia Rele, Joja Domabe. How the mother? The Agudo Soda, Senior Dukaya, Chound the Apshede, Sude, Chigan, Yungji, Timian Nalaje, Udava than we repeated to Jam Kaima Taya be the Hola. Eddie Dukaya, Chound the Apshede, Agudo, Pajam Pubi, Pubinator, Pajam Pubi, Pubinator, I don't know, Dweji, Eddie Hidio Daba Anero. We know that we Mahuda Lady, Lumi, Lumi, Piomi, Piomi, Soda, and a Shedge of Anero. Hola. Ludi, a Shedge of Laushido. ဘကောင်းနာကိုရှက်တယ်မကောင်းနာကိုကြောက်တယ်ဆိုတာဘလောက်ရှက်ကြတာတော့ဘလောက်ကြောက်ကြတာတော့စဉ်းစားကြည့်တဲ့အကောင်းလေဘလောက်ရှက်တော့သူများတိမှလောက်ပဲရှက်တာပဲများတယ်ဟုတ်လားဘလောက်ကြောက်တော့ရာဇဝတ်တန်တက်မှလောက်ပဲကြောက်ကြတာများတယ်အကုသိုလ်ရဲ့အကျိုးပေးကိုမြင်ပြီးတော့ရှက်တဲ့အစဉ်ကြောက်တဲ့အစဉ်ထိရောက်အောင်ကျွတ်တို့တွေကဟိဒီဥဒ္ဒဘကိုမြင့်တင်နိုင်ဖို့လိုတယ်အကုသိုလ်တွေဆိုတာကည
No, Agudu, take me out of here, Sujavazo. Did a Kamakui Piedore, Noaji Piedore. Dina do that, the Amishman, I shesia Kisha Jido, Masuna Mula. It is shesia Kisha, shesia Jubijigo, Zupandi, Lelo, me, Agudu Apandira, ready. Hola, Taja Agudu, Nyan and Jidushin, shesia Kisha, Sura, and no mamma Tinjaula, Tinjare. No, Agudu is a Chausia Kisha, Pide Sura, the pull down Tinja de. See, the cigarette was a bullon at a pemare, say, a gin, giddle of lila and a pemare. Be a nonane bullon, I see. A jubilee, sayo lavish, and bubido, say a pemara of Mishula. The two agudo de la, divoa in Jetua Mahono, jubilee kizaga. What done they are sepido? Jonian de boa de gojadi bido, say a ducari, so nine law. No gigi mamma, jin sayazi, la de gomishula, she. Agudu is Ranian and Gimish, Chausia Kisa Pides around Tinjaula, Tinjare. At Ojino de Rega, Hidi Oda Babu, Tareniama, Agudu ye a chooser go, mean beer, shed their scent, chow their scent, yaw, mean de yapa. What the mother? Now the chaga. The Garmado yo Ujino yo, Agudu go shed their chow their surname, Yado Amshe. Tenam yana shire, Kayagamu, Zigamu, Agudu de Lago, shed ya chow jada miare. Zoom, I'm a tiare, mamiare, say them I'm shinny, agudu, go jar, shia gong, chow goma,
mutiu. Hodam hoda. Hidi udabaya dibe go ticha bian senano. Makamu agudure go piuya pioya tuya mago shede the bo chowde the bo. Piuya pioa marin sheyum yane mabijo uno. Say tema agudure pshidago be shede de sen chowde de sen di yahu malola. Eri senti hidi udabago miendiama no. Eri senti jado de garamado. ဥစဉ်တို့တွေရောက်ဖို့တိတ်မလွယ်ဘူးဒါဥစဉ်တို့လည်းဒီတိုင်းပဲဟုတ်လားပြောကျင်တာကပါလေစိတ်ထဲမှာလူချင်းပဲမုန်းမှုတွေဖြစ်ရတာရှက်စရာကြောက်စရာလို့ဒိဋ္ဌိသွားအောင်ပါအတွေ့အကြုံရတဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့စိတ်တွေတိုးနေရတာစိတ်တွေဆိုးနေရတာအလိုမကျဖြစ်နေရတာဒေါသတွေဖြစ်နေရတာဒါရှက်စရာကြောက်စရာလို့ဒီလိုသွားအောင်ပါဟုတ်လားဘဝမှာမိမိရောရောပေါ့ပေါ့ဆာဆာသတိမပါဉာဏ်
ဒါကြောင့်ဟိရိဥဒ္ဓပ္ပကြီးမားပဲဆိုရင်အာဟုတုကအများကြီးကိုနေသွားမှာနော်အာဟုတုနေသွားရင်ဘာနေသွားမှာလဲဆင်းရဒုက္ခနေမှာနော်ဒါမြင်တဲ့ဖို့လိုတယ်ဟုတ်လားအာဟုတုနေရင်ဘာနေတာလို့ဆင်းရဲနေတာပဲဒါကြောင့်ဟိရိဥဒ္ဓပ္ပရှင်းရှင်းသလောက်ဒီလိုဟာလူချမ်းသာတယောက်ဖြစ်တယ်နောင်တရာချင်းရဲ့အကြောင်းတရားဖြစ်တဲ့အာဟုတုနေသွားလို့ဘောကမှာရှင်းရှင်းလင်းလင်းနေနိုင်တယ်ပေါ့နော် ဒါကြောင့်ပေးတဲ့ပေါင်းတူတော်ကောင်းတို့ဟိရိဥဒ္ဓပ္ပရဲ့တံဘိုးကိုမြင်တဲ့ဖို့လိုတယ်နော်အဲ့ဒါဦးဇင်းတို့ဘယ်နှမျိုးရှိသွားပြီလို့၄မျိုးရှိသွားပြီနောက်၅ခုမြောက်ဥစ္စာပစ္စည်းတဲ့အဲ့ဒါဘာလဲတော့တုဒ္ဒတဲ့တုဒ္ဒဆိုတဲ့စကလုံးလေးကိုပေးတဲ့ပေါင်းတူတော်ကောင်းတို့ဘဟုဆိုတဲ့စကလုံးလေးနဲ့တွဲပြီးတော့မှတ်ကြတာမရှိဘူးလားဘဟုတုဒ္ဒဘဟုမြားပြသောတုဒ္ဒအကြ
ဒီနေရာမှာတန်ဖိုးမရှိတဲ့တိတရားတွေကိုအတိမြင်များနေတာကိုဒီနေရာမှာတန်ဖိုးကြီးမားတဲ့တုဒ္ဒါလို့မဆိုလို့ဘူးဒါကတော့ဦးဇင်းတို့ခွဲပြားပြီးတော့နားလည်ဖို့လိုမယ်ဒီနေရာမှာမြတ်စွာဘုရားကတန်ဖိုးရှိတဲ့ဥစ္စာပစ္စည်းလို့ဟောပြလိုက်တဲ့တုဒ္ဒါတွေဘယ်လိုတုဒ္ဒါမျိုးတော့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့ ဒုက္ခငြိမ်းချမ်းတာကြောင့်နိလန်ကောင်းလို့ဆိုရတယ်ဟောဒီတရားဒေသနာတွေကိုအကြအမြင်များတာကိုဒါလည်းတန်ဖိုးရှိတဲ့တုဒ္ဒါလို့ပြောတာဟုတ်လားကြားလဲရလို့ရှိရင်စိတ်ထဲမှာအပူတွေကိုလျှော့သွားစေတဲ့အရှုပ်တွေကိုရှင်းသွားစေတဲ့စိတ်နှလုံးကိုအေးချမ်းသွားစေတဲ့အသိဉာဏ်ပညာကိုတိုးစေတဲ့တခဲကိုစစ်မှန်တဲ့ဒုက္ခငြိမ်းချမ်းတာကြောင့်နိလန်ကောင်းဒေသနာတွေကိုအသိမြင်များတဲ့တုဒ္ဒါမျိုးကိုဒ
ဒါကိုဘာဖြစ်လို့ဦးဇင်းတို့ပိုင်းချပိုင်းချပြီးတော့ပြောရတာတော့မဆိုရင်နောက်ဒီခေတ်မှာဒီကတော့ဦးဇင်းတို့ရဲ့ခေါင်းထဲကိုလေတန်ဖိုးမရှိတဲ့တိကြရတွေကလွယ်လွယ်ကူကူဝင်ရောက်လာကြအကြောင်းတွေအများကြီးမရှိဘူးလားဖေကနေဝင်နေတော့အေးလဝါလောက်ရှိတယ်မှန်မြင်လေးတွေကဝင်နေတာဟုတ်တယ်မဟုတ်လားဒီမှန်မြင်လေးတွေကထွက်တဲ့အကြောင်းမျိုးစုံဒီမှန်မြင်လေးတွေကထွက်တဲ့အတန်မျိုးစုံကကိုယ်ခေါင်း
တမုရှိတာလေးအထိုက်လျောက်တော့ပါတာပါပဲသူတော်ခက်နေတာကကိုယ့်ရဲ့စိတ်ပဲမလိမ်နဲ့မညာတာဝေဖန်နိုင်ဖို့လိုတယ်ဘုဒ္ဓရှင်ရဲ့စိတ်ဆိုတာများသောအဖြစ်တမုရှိတာနဲ့မရှိတာနဲ့ရွေးချယ်ဖို့ကြုံလာပြီရှင်ဘာကိုပဲရွေးချယ်လိုက်ကြတာများလဲတမုမရှိတာပဲရွေးချယ်အောင်ဘုဒ္ဓတာဘုဒ္ဓတာဆိုကြည်ရင်ကြည်ရင်နဲ့ပတိကုမပဲရက်လိုက်တာဟုတ်လားဗေကြီးတွေကုမပဲရက်လိုက်တာနောက်ကျော်တွေ
တံမိုးမရှိအောင်ဆိုတိတ်ကိစ္စမရှိသေးဘူးလို့ထင်တယ်တချို့တူတာတွေကအန်ဒီရတောင်ရှိတယ်လို့ထင်တယ်တိလိုက်ရကမှစိတ်တွေညင်ရတယ်စိတ်တွေရှုပ်ရတယ်အခုသူတွေဖြစ်ရတယ်မဟုတ်တာတွေတွေးမိရတယ်စဉ်းစားတော့ဒါကြောင့်ဘေးတော့ဘောင်းတော်ကောင်တော်ဒီကိစ္စကအများကြီးပြောကြကောင်းတယ်အချိန်ကုန်တယ်အချိန်ကုန်တယ်ဆိုတာဘဝကုန်တာပဲလေငွေကုန်တယ်လူပန်းတယ်ဥပြီးတော့ထိခိုက်တာကပါလေကိုယ့်ရဲ့ကောင
ตุ้มไม่ได้ดิโอแท้บ้าบ่ไม่ได้เนาะตุ้มไม่ได้ดิเว้ยไม่เนาะดอกอี้เจ้าเนี่ยส่วนเนาะโกก้องเนี่ยมาตุ้มยาบ่ชะไล่ดอกบ้ามาชะไล่ดิบ้ามาตุ้ยหาไม่ใช่เท่ดาดาไม่ได้จริงเท่ดาโอ้อี้เจ้าเนี่ยสู้ก้องไกลเลยจะบ้าไม่ใช่โอ้ถ้าอย่างนี้ตะบ้องตะโดกองโดตําบูจี้เดตุฎะสุดาเนาะตําบูไม่ใช่เดอย่าดิโอติเมียมาดาโอ้สุโลดามาห่อโอ้หุล่ะเตชาบ้าดุขะญีญามไม่ใช่เด้
ချမ်းသာကြောင်ဖြစ်တယ်တရားဒေသနာတွေကိုအတိအမြင်များတာကိုသာလဲဆိုလို့တာဒါကသုတ္တရဲ့အဓိပ္ပာယ်လေးကိုကွဲပြအောင်ပြောပြတာနော်အဲ့တော့ဒီသုတ္တရဲ့စွန့်ရည်တတ္တိသူ့ရဲ့တန်ဖိုးကဘယ်လိုတော့ဒါလည်းပြောမယ်ဆိုရင်တော့ရမ်းပြောကြကောင်းတာပဲသုတ္တရဲ့တန်ဖိုးကိုဦးဇင်းတို့ပေါ်လွှင့်အောင်နော်အချိန်တိုလေးတွင်မှာဘယ်လိုပြောကြည့်မလို့နော်လူလောကကြီးမှာလူတွေဟာကိုတိတယ်လို့လုံနေကြတာ ကိုလှုပ်တယ်လို့လုံနေကြတာဟောဒီစကားလေးနှခုကိုတည်တည်ချာချာလေးစဉ်းစားသေးခြင်းပါလေလူတိုင်းလူတိုင်းဟာကိုတိတယ်လို့လုံနေကြတာကိုလှုပ်တယ်လို့ဖြစ်နေကြတာချမ်းသာတယ်ပဲပြောပြောဆင်းရဲတယ်ပဲပြောပြောဆင်းပြေတယ်ပဲပြောပြောမပြေဘူးပဲပြောပြောကို့မှာဖြစ်နေတာတွေဟာတေးကြတာကတော့ကိုလှုပ်ထားတဲ့အတိုင်းကိုဖြစ်နေတာဘာမှမကြည့်မနှက်ဖြစ်စရာအကြောင်းမရှိဘူးလို့မြင်တယ်ကိုလှုပ်ထားတဲ့အတိုင်းဖြစ်
ကိုယ့်ရဲ့လောက်တာကိန်းတာပြောတာဆိုတာတွေးတာကျန်တာတွေကအဆင်မြင်လာပြီဘူးလားအဆင်မြင်မှာတော့ဒါဆိုရင်အကျိုးရလကလည်းပဲအဆင်မြင်တာတွေပဲထွက်လာမယ်နော်ချမ်းသာတာတွေပဲထွက်လာမယ်ကိုယ့်ရဲ့အတိညာဏ်ကနေမဟာနေတယ်ညံ့နေတယ်အတိညာဏ်ကအောက်တန်းကျနေတယ်ဆိုရင်လောက်တာကိန်းတာပြောတာဆိုတာတွေးတာကျန်တာကံသုံးမဟာဘာဖြစ်တော့မလို့အဆင်နေတော့မယ်အဲ့ဒါဆိုလို့ရှိရင်ထွက်လာတဲ့အကျိုးရလကလည်း
ကိုယ်ဥစဉ်တို့တွေဘယ်နည်းနဲ့မှန်မှန်ကန်ကန်မြင်မှားနိုင်မလဲ။နော်မြတ်စွာဘုရားရဲ့အစုံအမတရားဒေသနာတွေကိုလေ့လာလိုက်စမှတ်သားခြင်းလို့ဆိုတယ်ဒီတုဒ္ဒရတနာကိုစုဆောင်ခြင်းအဖြစ်ဒီအတိဉာဏ်ပညာကိုမြင်မှားစေနိုင်တယ်။ညင်လို့မရဘူးနော်။ကိုလေ့လာထားတယ်လို့ကိုသိမယ်။ကိုသိတယ်လို့ကိုလုံးမယ်။ကိုလုံးတယ်လို့ကိုဖြစ်မယ်။ဘလို့အရေးပါတော့။ဒါကြောင့်မြတ်စွာဘုရားရဲ့အစုံအ
ဘာသာတော်ကောင်းတို့ရှင်းသားဝါမှာစိတ်တွေပူလာတဲ့ဆင်းရဲလာတဲ့ပင်ပန်းလာတဲ့အစင်မပြင်းမှုတွေကြုံတိုင်းကြုံတိုင်းရှင်းသားအဘုလုံးကစိတ်ဆင်းရဲနေတာတော့အပေါ်ယံဖြေတွေကတော့မြုံမြုံရှိမှာပေါ့ဒါသမီးတွေကမလိမ္မာလို့စီဝါကြီးကချိန်နေမကောင်းလို့ကျမကြီးကဘာဖြစ်လို့ညာဖြစ်လို့ပြောမကုန်နိုင်ဘူးအဓိကကြတဲ့အကြောင်းတရားတစ်ခုကိုပြောချင်တယ်ဘာလို့စိတ်ဆင်းရဲတော့ချမ်းသာအောင်မနေတတ်လ
ကျင့်တာတာဘာမှမရှိဘူးလေ့ကျင့်တယ်ဆိုတာလည်းသင်ကြားပြီးမှလေ့ကျင့်နိုင်တာနော်ဟုတ်လားဒါကြောင့်အခြေခံကြကြတဘာဝကြကြတရားစာပေတွေကိုလေ့လာဖို့လေ့သင်ယူဖို့အများကြီးမလိုဘူးလားခုဒါဘာလုပ်နေရတော့မင်းသင်ယူနေတာပဲနောက်သင်တန်းကြီးတွေတက်ပြီးတော့စာအုပ်ကြီးတွေဖြေမှသင်ယူနေတယ်လို့မဆိုနိုင်ဘူးနော်တလုံးမမီမမီနှလုံးမမီမမီဘယ်လောက်လေးပဲနားလဲနားလဲကိုယ့်ရဲ့ခေါင်းထဲမှာဒီအသိဉာဏ်
ကိုယ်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 
ကိုယ်ရဲ့ပိုင်ဆိုင်မှုကိုဆွံ့လို့တာရှိတယ်ဥစ္စာပစ္စည်းကိုဆွံ့လို့တာပေါ့နော် ကိုယ်ရဲ့ရာယူခွင့်လို့ဆိုတဲ့အခွင့်အရေးကိုဆွံ့လို့ကြတာလေရှိတယ်ဟုတ်လားဆွံ့လို့မှုတွေမှာအမြင်မှားဆုံးဆွံ့လို့မှုကဘာလဲလို့မေးရင်ကိရိတာတွေကိုဆွံ့လို့နိုင်မှုပေါ့တော့ဘဝခန္ဓာရဲ့ပုံမှာမှန်မှန်ကန်ကန်မသိမမြင်လို့ဘဝခန္ဓာနဲ့ပတ်သက်ပြီးတော့မှားယွင်းမှုတွေလို့ဆိုရတဲ့ကိရိတာတရားတွေကိုဆွံ့လို့နိုင်တာတော့ဒါကတော့ဥရှင်တို့တွေတွေဟာဘဝခန္ဓာရဲ့ပုံမှာမှန်မှန်
ဝါခန္ဓာရဲ့ဖြစ်စဉ်တွေရဲ့အပေါ်မှာမမောစရာလို့ထင်တော့လောဘဖြစ်ရတယ်မကျေနပ်စရာလို့ထင်တော့ဒေါသဖြစ်ရတယ်လောကိတ္တတရားတွေဆိုတာဘာလဲ
ပွားရဲ့ပေါ်မှာအမှန်မတိတဲ့အတွက်ကြောင့်ဖြစ်ပေါ်လာတဲ့ဆက်လက်ပြီးတော့ဖြစ်ပေါ်လာတဲ့မှားယွင်းမှုတွေပဲကိလေသာတရားဆိုတာဟုတ်လားအဲ့ဒီမှားယွင်းမှုကိလေသာတရားတွေကိုဆွန့်လွတ်နိုင်မယ်ဆိုရင်တော့ဆွန့်လွတ်ခြင်းနဲ့မှာသွားပါတော့အထက်တန်းကြာတော့အမြင်မှားဆုံးဆွန့်လွတ်မှုပဲဟောရဟန္တာဖြစ်သွားပြီဆိုရင်ကိလေသာအလုံးမလွတ်လိုက်ပြီတော့ဆွန့်လွတ်လိုက်ပြီနော်အဲ့လိုဆိုရ
ဒီဘက်ကကိလေသာကိုစွန့်နာနဲ့တစ်ဖက်ကဒုက္ခကိုလည်းစွန့်မိသားဖြစ်သွားတယ်ဒုက္ခကလည်းလွတ်မြောက်ပြီးသားဖြစ်သွားတယ်အဲဒါစွန့်လွတ်မှုရဲ့အဓိပ္ပာယ်လေးကိုကျေပြတ်မှုကိုပြောပြတာဟုတ်လားသူ့ရဲ့တန်ဖိုးကတော့အရင်မှကိုကြီးမားတယ်လို့ဆိုရမယ်စွန့်လွတ်မှုရဲ့တန်ဖိုးဦးဇင်းတို့အမဇတ်တော်ဆိုတာရှိတယ်ကအဲ့ဒီထဲမှာမြတ်စွာဘုရားကစွန့်လွတ်မှုရဲ့တန်ဖိုးကိုဘယ်လို
ပြီးတော့ခဲလေးနဲ့ချင်းမဲ့ပေါ့နော်ဟုတ်လားပြီးရင်ဘာလုပ်မလို့အလွန်ထက်တဲ့ဓာတ်တို့ကကြီးတို့နဲ့လှီးပြင်မဲ့ဖြတ်တောက်ပြင်မဲ့ပေါ့တေကျိုးနော်ဖနာတေကျိုးတက်မဲ့နေရာလေးတွေလည်းပေါလေးတွေဖောက်ပြီးတော့လှီးဖြတ်တောက်ပြလိုက်မဲ့ပေါ့ဟုတ်လားဒါကိုမြတ်စွာဘုရားဥမာပေးတာမလိုလားအပ်တဲ့အရာတွေကိုအရင်ဘာလုပ်ပြလိုက်တာတော့ဖဲထုတ်ပြလိုက်တာအဲ့လိုပဲဒကာမတို့ဦးဇင်
ဖျားပြီးတဲ့ဥမာလေးအရင်ကောင်းတယ်နော်ဟုတ်လားတည်ဖက်နဲ့ချုပ်တဲ့လူဟာမလူတာတွေကိုဖျက်တော့ပြလိုက်တယ်လှီထုတ်ပြလိုက်တယ်နော်ဒါကဦးဇင်းတို့မလူအပ်တဲ့အရာကိုအရင်ဖေးနိုင်ရင်မလူအပ်တဲ့ဒုက္ခတွေအရင်ကျော်သွားမယ်ပေါ့ဟုတ်လားအဲ့ဒီဒေသနာမှာမြတ်စွာဘုရားဘယ်လောက်ထိဟောတော်ဆိုတော့အကျဉ်းများလောက်ဆွံ့လွတ်နိုင်ထိုးများလောက်ချမ်းသာဤတယ်ဒီပြပါပြောတာတော့ ဆွံ့နိုင်တဲ့လောက်ချမ်းသာမယ်လို့ပြောတာဟိုရှင်းအောင်ပြောရင်တကြတာဆွံ့လွတ်နိုင်ရင်တကြတာဘုချမ်းသာမယ်ပေါ့တပိဒါလောက်ဆွံ့လွတ်နိုင်မယ်ဆိုရင်တပိဒါနဲ့တန်တဲ့ချမ်းသာကိုရမယ်ပေါ့နောက်ဆုံးဘယ်လောက်ထိအဲ့ဒီမှာမြတ်စွာဘုရားဟောတော်ဆိုတော့အလုံးစုံကိုဆွံ့လွတ်နိုင်လို့ရှိရင်အလုံးစုံသောချမ်းသာဒုက္ခကိုရလိမ့်မယ်တဲ့ဟောဒါကြတော့ကျွတ်တို့နားလည်ဖို့သိမလွယ်တော့ဘူးเนา
ရှားတဲ့လောက်ချမ်းသာမယ်လို့ထင်တာနော်ဝါတန်တရားတခြားလုံးသင်ခဲ့တဲ့ပညာလို့ထောက်ဆိုနိုင်တဲ့တရားဥစ္စာကဟုတ်လားဒါပါတော့ဝါတန်တရားတခြားမသိနိုင်ပဲမြင်နိုင်လို့ထားလိုက်အောင်တော့ကြင်ဒီဘဝတိတက်တဲ့ယောဂဆက်ပြီးတော့ကိုယ်ဝန်းကျင်ကိုယ်ပတ်ဝန်းကျင်ကိုမိသားစုဟုတ်လားကိုယ်အသင်ပေးတဲ့အတိအပါလေရှားမှချမ်းသာမယ်လို့သင်ပေးတာနော်ဟုတ်လားကိုယ်စိတ်တည်းလို့လို့ပဲဆွဲမနေဘူးလား
ဒါဥစဉ်တွေးမိတာပေါ့နော်ဟိုဘာကတန်ဖိုးရှိတယ်ဘာကတန်ဖိုးမရှိဘူးဘာကတကယ်လိုအပ်တယ်ဘာကတကယ်မလိုအပ်ဘူးဆိုတာအဲ့ဒါကိုပိုင်းခြားပြီးတော့သိမှဥစဉ်တို့ဆုံးလို့နိုင်မှာတန်ဖိုးမရှိတာတွေကိုလည်းတန်ဖိုးရှိတယ်လို့ထင်နေမယ်ဆိုရင်ဆုံးလို့နိုင်မှာမလားမလိုအပ်တာတွေကိုလည်းလိုအပ်တယ်လို့ထင်နေမယ်ဆိုရင်ဆုံးလို့နိုင်မှာလားမဆုံးလို့နိုင်မှုတော့အကုန်လုံးလိုအပ်နေတယ်လို
ဘာတော့တကယ်တန်ဖိုးရှိတယ်ဘာတော့တကယ်တန်ဖိုးမရှိဘူးဘာတော့တကယ်အရေးကြီးတယ်ဘာတော့တကယ်အရေးမကြီးဘူးဒါကညံငါမှစီစစ်နိုင်တာဟုတ်လားအဲ့တော့ဦးဇင်းတို့တွေကတန်ဖိုးရှိတာတွေရောမရှိတာတွေရောအကုန်တန်ဖိုးရှိတယ်လို့ထင်တယ်လိုအပ်တာတွေရောမလိုအပ်တာတွေရောအကုန်လိုအပ်တယ်လို့ထင်တယ်ဒါကြောင့်ဘယ်တော့မှမနာဘူးဘာမှလည်းမစွန့်လွတ်နိုင်ဘူးအဲ့တော့ဘာနဲ့တူတော့ဆိုတော့ဥမာလေးတစ်
ကျိုးအိတ်ကြီးတွေဆွဲပြီးတော့သွားရတာသူတို့အိတ်ထဲမှာအဆုံးပါတယ်တန်ဖိုးမရှိတာတွေရောမရှိတာတွေရောရှိတာတွေရောဘာများတော့မရှိတာတွေပဲများတယ်ဝေစုတ်တွေရောဓာကျိုးတွေရောပလင်ခွဲတွေရောတွေ့တမျှအကုန်ကောက်ထဲတာသူစီထဲဘယ်လိုစိတ်ကူးရှိမလို့ထင်လဲအယူနေရာမှာဝင်ပြီးတော့ခန်းစားကြည့်တာပေါ့ဘယ်လိုစိတ်ကူးနဲ့သူကောက်ထဲတာပေါ့သူ့အတွက်လိုအပ်တဲ့ထင်လို့ကောက်ထဲတာနော်အလကားကောက်ထဲတာမဟုတ်
ကိုယ်ကလည်းအေဂျီကိုပဲထန်လေးလံအောင်ထန်ပြီးတော့ဘာလို့မလဲပွားနေတာပဲမတူဘူးလား
อริยะอเมียนนี่อริยะปกปู่รู้ยะอเมียนเนี่ยจี้มั้ยใช่ไอ้อยู่นี่เนี่ยบ่มาตึกพี่แล้วทุมาบ่ฮอดล่ะดาบ่มีสีดาริยาสีดาริยาอกุเน้นกันพี่แล้วบ่ลุถ่าเนาะแท้ตามาเว้ยฮอดล่ะบ่าวมาไม่สนไหนบ่บ่าวมาไม่สนไหนบ่อารมณ์งางางาลุถ่าพี่แล้วงาหาริยะเหล่ลิงาเหล่าอะไรบ่เนาะฮอดแต่บ่ล่ะงาหาริยะเนี่ยงาเนี่ยอจี้เจจั่วบ่ลุถ่าแล้วฉี่ถ่าล่ะโหดาบ่อุเซนบ่าเปล่าเนี่ยล่ะโห ສົນລົມຸຍະຕັນບົກໍມຽນບໍ່ປ່ຽວລະເນາະຕະໄຊຕະດີຕາສົນລົມໄດ້ຫຍັງຕະໄຊຕະດີຕາຊັ້ນຫນາເດອະກົ່ງລົງສົນລົມໄດ້ຫຍັງອັນນະປະຕັດຕະດຸກຂະບາບໍ່ມີຊິເດອູ້ຕະແກດັ່ງຫົ້ລະດັ່ງຈັ່ງສົນລົມຸສໍດາໂຕຍໍຊິນສໍເດສະການນີ້ເດຕ້ວຍປີໂນ້ຫຼາຍຫຍັງຢາດາຊິມະລຸເຖິງເດຕ້ວຍຊິນສໍດາວ່າເດຊີດາລະຕົກດາລະເນາະສົນລົມຸສໍດາວ່າໂຕພີ້ປໄລດາຜັດປໄລດາຕောက
ကိုယ်ကဘယ်သူလမ်းစဉ်လိုက်နေတော့လောကရဲ့လမ်းစဉ်ပဲလိုက်ကြတာပေါ့နော်ဒါကြောင့်ချမ်းသာကိုရကျင်တော့လည်းပဲဆင်းရဲတဲ့လမ်းစဉ်ကိုလိုက်နေတဲ့အတွက်ကြောင့်ဆင်းရဲဆိုတဲ့အဖြေကြီးပဲထွက်နေတယ်ဟုတ်တယ်မဟုတ်လားဒါကြောင့်ရှိသူတော်ကြီးတွေပါပြောတော့ချမ်းသာတစ်ခုမမောမှုကြောင့်ပူပူရွာရွာဖြစ်သည်များတို့ဒုက္ခပင်လေကြေထက်ကြေသည်ရွယ်တိုင်းမမြောက်နိုင်ပါတကားတဲ့ရကျင်တာတော့
ကိုလူကျင်တာမရဘူးဆိုရင်ဆင်းရဲတယ်လို့ဟောတာအဲ့ဒီဆင်းရဲလောက်ပဲလူတွေကသိတာကိုလူကျင်တာကြီးရတော့ကောင်းသလားလို့ဆက်ပြီးတော့စဉ်းစားဖို့အများကြီးရည်ကြီးတယ်လို့ထင်တယ်ရွှေဥမင်းဆရာတော်ကြီးပြောတဲ့စကားတခုအရင်သဘောကျတယ်ခဏခဏလည်းပြောပြတယ်ဆရာတော်ကြီးကပါပြောတော့စဉ်းစဉ်းစားစားလည်းလောက်ကြအောင်တော့တဲ့လူကျင်တာကြီးရကကြမှာဆင်းရဲနေအောင်ပဲတဲ့အဲ့ဒါတော့လူကျင်တာကြီးရကကြမှာဆင်းရ
Let you go with Sinano, Tokaria Beijing Zara. Luginari Yama Rasarabia. Lilin and Bioji, no. Aku Divoyi or Doka, Lumiaswabia Hore, Hola. Ti Doka to the Divoyi of Aluyara Lutele. Lugin Luyara, no. Lugin Luya, Luyata, the one that put the Tokari to Kanijara. Tara Lina de Shulamani, Pioraba. A boy and Yelina and Yinji. Lujina Maya and Doka, Halo, Luria Dido, Yayan, or Countometry, but in China, Yala, Yala, Gamada, Doka, Pirola. Not Sado, Tamaya, and Menina, who should be the Yajin, no Shalaway. Yavila should not yet be not Dota Lumalemia. Doka Pirola. Nyaishi Mulabuama. Eh, Dajan Pida Bondo, Solomu yet Tamu, Mienda Pulu, and Hola, Nyashima Solona, no. Chigamaba, let Tamu Shida, Mashida, Quaja Tibu. ยีจีดาไม่จีดาควยาตีบ่ตะเกลุอัดดาไม่ลุอัดดากูควยาปิ๊ดตีบ่ลောบะกะปี้เดตะเถิงก็อกုံลุอัดนี่มาอกုံลุอัดนี่ดาจีเปลุตบะก็อะลุเวปี้มาอกုံดำบุชีเดลุจีเปปี้มาลောบะก็หุล่ะตุตะกานดาท่องปิ๊ดอกုံติ้งลุก็อะน่ะเปตะตะทุกข์ก็อะคาซีปิ๊ดคันบ่เวชีเดหุล่ะถ้าจังเมียสว่าเปียก็สนลุ่นไหนยันสนลุ่นไหนน่ะล่ะฉันน่ะเลยเมลุฮ้อล่ะสาก็ชี้ยินชี้ตะหลอดีลุฮ่าลุฉันน่ะลุเปียวล่ะมะล่ะ ဒါကြောင့်ခုမြောက်ဥစ္စာပစ္စည်းပေါ့နော်လူကြီးတွေအတွက်တရားဟောဖို့အချိန်ကျန်တော့မှမထင်ဘူးနော်ခုနှစ်ခုမြောက်ဥစ္စာပစ္စည်းကဘာလဲတော့ပညာတဲ့ပညာကြောင့်လည်းရံပြောကြကောင်းတာပဲဒီပညာဆိုတဲ့ဥစ္စာပစ္စည်းကဥစ္စာပစ္စည်ခုနှစ်မျိုးတည်းမှာတူတန်ဖို့အမြင်ဆုံးပဲဘာဖြစ်လို့တော့ဒီပညာဆိုတဲ့ဥစ္စာပစ္စည်းမြင့်မားရင်မြင့်မားသလောက်ကျန်တဲ့ဥစ္စာပစ္စည်းတွေပါမြင့်မားလာလိမ့်မယ် ဒီပညာကိုသာဦးဇင်းတို့တွေမြင့်မြင့်မားမားရအောင်ရှာဖွေနိုင်မယ်ဆိုရင်စောစောကပြောခဲ့တယ်တတ္တာသီလဟိရိဥဒ္ဒဘသုဒ္ဒစာကဆိုတဲ့ဥစ္စာပစ္စည်း၆မျိုးဟာအလုလုပြည့်စုံသွားလိမ့်မယ်ပညာရဲ့စွမ်းရည်ဘုံတော့ဒါအချမ်းမြင့်လို့ဦးဇင်းပြောပြတာဟုတ်လားပညာကိုသာတကယ်မြင့်နိုင်မစေပညာတကယ်မြင့်သွားရင်စောစောကပြောခဲ့တဲ့ဥစ္စာပစ္စည်းတွေဟာအလုလုကိုပိုင်ဆိုင်လာမှာအဲ့လိုဆိုရင်ဒီလော
ပြောတာလူရင်းပြောတာနော်ပညာဆိုတာဘာလဲ
ตบาวะเตียรี่เนี่ยจ้างกูมั่นๆกันๆตีตาตบาวะเตียรี่ဆိုတာကအကျဉ်းများဖြင့်ရုပ်တဘာဝနံတဘာဝလို့နှစ်မျိုးရှိဘူးလားရုပ်တဘာဝတွေရဲ့အကြောင်းကိုတီးတယ်ဒါဖြင့်ညာနံတဘာဝတွေရဲ့အကြောင်းကိုတီးတယ်ဒါဖြင့်ညာရုပ်တဘာဝရဲ့အကြောင်းကိုတီးတယ်ပညာထက်နံတဘာဝတွေရဲ့အကြောင်းကိုတီးတယ်ပညာကပိုးပြီးတော့လင်းတဲ့ဆရာမြင့်မြတ်ဆရာအကြောင်းမရှိဘူးလားရှိတယ်ဒါစဉ်းစားကြည့်ရင်သိနိုင်
ဒီလိုမျိုးဖြစ်နေတာဟောဒီဘဝလောကကြီးထဲမှာလျှက်စစ်ဓာတ်ဆိုတာရှိတယ်အဲ့ဒီလျှက်စစ်ဓာတ်ကိုရအောင်ဘလို့ထုတ်ယူရင်ရနိုင်တယ်အဲ့ဒီလျှက်စစ်ဓာတ်ကိုရပြီဆိုရင်ဘလို့အသုံးချရင်ဘာတွေဖြစ်နိုင်လဲဆိုတာကိုသိလို့သိတဲ့လူတွေကလှုပ်ထားလို့ဒီမီလင်းနေတာဒါပါလေပညာနားလည်ဖို့လိုတယ်နော် ဟောဒီတဘာဝလောကကြီးထဲမှာလျှက်စစ်ဓာတ်ဆိုတာရှိတယ်လို့အစကနဦးတည်ခဲ့တဲ့ပုဂ္ဂိုလ်ရဲ့ဉာဏ်ပညာဟာဘလောက်ကြီးမလဲမှန်းကြည့်လေဟုတ်တယ်မဟုတ်လားခုဦးဇင်းတို့ရဲ့နှုတ်ကထွက်နေတဲ့အတန်ဆက်စင်းသားဒီအတန်ဟာမူရင်းကပါလဲတိုးတိုးလေးပဲဒါပေမဲ့ပြည့်တဲ့ခုဘလို့ကြားရတော့ကြေးကြတယ်တိုးတိုးလေးသောအတန်ကိုအခြေကြီးဖြစ်အောင်ဘလို့လုပ်ရမလဲဆိုတာကိုသိလို့သိတဲ့လူတွေကလ
Below in Babshin, I know, so I will tell you, Lotano, Tavale, Pienya. Any Pienya, the government within my Sila, Shiu, through Lotara, you will call out your dog on Nita Damaho. Hola, Tavale, Lumi, Jemmy Absenta, Logi Pienya, Hola, Logi Pienya, no? Tudo, Dinia Mamiaswa, Tambo, Lonchimare, Serenane, Ture Pienya, so that Dilo Logi Pienya, Mumia Logo, Soloda Damaho. Hello, Piola Lulebe, Dilogi Pinari, Mabadamuma, Mashivu, Piola Dale, Mohobu, Pinari, Madu, Sinatu, Dambua, Shire. She alluded, Elu Tigam, Mingania, Lotu, Joji, Duri, Naji, Kanzamani, Aula. Inama Dambu, Pialumia, Dambushi, and all. Hola, Suyavazoku, Ludanka, and Ide, Hansa Glidi. Do you mean Dambua, Vansira, Moho? Tadu, Yang Chale Kajido, Yang Kwa Chani, Muyen Dambu, and Yang Chale Zine. ကျုပ်တို့လူချင်းတဲ့အခါကျတော့အများကြီးပေးရပါတော့နော်ခုအိုင်ဖုန်းလို့ပစ္စည်းမျိုးဆိုရင်သူ့ရဲ့မူရင်းတန်ဖိုးနဲ့ကျောင်းချတဲ့ဈေးကွာခါကျအရင်ကြီးမှလေနောက်ဆုံးဘုံအိုင်ဖုန်းတစ်လုံးဆိုလို့ရှိရင်စဘာမျိုးစဘာတွေနဲ့ဒါဦးဇင်းတို့တန်ဖိုးညှိပြီးတော့ပေးမယ်ဆိုရင်စဘာဘုံကြီးတွေလူနေရ 300 တက်တက်သဘာဝတရားတွေရဲ့အစုအဝေးပဲပုဂ္ဂိုလ်တတ္တဝါမပါဘူးသဘာဝတရားတွေရဲ့အစုအဝေးအစုအဝေးကိုပါဠိလိုခန္ဓာလို့ပြောတယ်နော်သဘာဝတရားကအကျဉ်းမြန်အဖြစ်ရုပ်သဘာဝနံသဘာဝရုပ်သဘာဝဆိုတာဘာပြောအောင်ဖောက်ပြန်တက်တဲ့သဘာဝကိုပြောတာဟုတ်လားနံသဘာဝဆိုတာဘာပြောတာတော့အာယုံကိုသိတာခံစားတာမှတ်သားတာစိတ်ဆော်တာဟုတ်လားအယောင်ကိုသိတယ်အတန်ကိုသိတယ်အနံ့ကိုသိတယ်အရာသာကိုသိတယ်အတွေ့အထိ
ကံစားပြီးရင်ဒါပါလေဒါပါပဲညာပဲမြုံမြုံမှတ်သားမှုတွေအလုပ်လုပ်တာရှိတယ်တင်ညာပေါ့နော်ကောင်းတဲ့တင်ရင်ကောင်းတယ်လို့တုံပြမယ်မကောင်းမှုတင်ရင်ဒေါသနဲ့တုံပြမယ်တုံမြုံမှုမြုံမြုံဖြစ်တာမရှိဘူးလားဒါအကျဉ်းများဖြင့်သင်္ခါရကိုပြောတာပေါ့အဲ့ဒါဘာလဲဆိုလို့ရှိရင်ပုဂ္ဂိုလ်တတ္တဝါမဟုတ်ဘူးဟောပြန်တဲ့တဲ့တဘာဝတရားနဲ့နန္တရားလို့ဆိုတဲ့တဘာဝတရားဒီတဘာဝတရားတွေပ
ငါဆိုတာမရှိဘူးတကယ်တမ်းငါဆိုတာပါလေငါဆိုတာတဘာဝတရားများစွာတွေကတဘာဝတရားလေးတစ်ခုပဲဟုတ်လားပြီးတော့ဒီတဘာဝတရားတွေဟာဖန်ဆင်းထားလို့ဖြစ်နေတာလည်းမဟုတ်ဘူးအကြောင်းပဲဖြစ်နေတာလည်းမဟုတ်ဘူးဖြစ်စရာအကြောင်းရှိလို့ဖြစ်နေတဲ့အကြောင်းအကျိုးသဘောတွေလို့ဒီရုပ်ဒီနဲ့ဒီတဘာဝတရားတွေရဲ့အကြောင်းအကျိုးအမှန်ကိုသိတာမြင်တာနားလေတာဒါလည်းပညာပြီးစရာပရိက္ခပညာလို့သုံးမယ်ပေါ့န
ဒီယုတ်ဒီနဲ့ဒီအကြောင်းဒီကျိုးဒီသဘာဝတရားတွေဟာဖြစ်စရာအကြောင်းရှိလို့ဖြစ်လာတယ်ဖြစ်ပြီးရင်တောက်လျှောက်ပြောက်ွယ်သွားတယ်ဟောအကြောင်းတွေကရှိတယ်ဆိုကြောင့်ထက်ထက်ထက်ဖြစ်တယ်ဖြစ်တိုင်းဖြစ်တိုင်းတောက်လျှောက်ပဲပြီးဆုံးပြောက်ွယ်သွားတယ်နေစာကိုပြောတာနော်အဲ့ဒီမတီးမြဲတဲ့ခိုင်မာမှုမရှိတဲ့ဒီယုတ်နံသဘာဝတို့ရဲ့အနေစာလက္ခဏာကိုသိတဲ့မြင်တဲ့နားလေဆိုရင
ပညာပညာမြင့်မားသွားတယ်မဲ့ညာပညာဆိုတာများနိုင်မို့လားအေးတန်ဖိုးရှိတဲ့ပညာဆိုတာအဲ့လိုပညာကိုပြောတာလူငယ်တွေနားလည်အောင်ပြောရရင်ကုဘဝကုခန္ဓာရဲ့အကြောင်းကိုမှန်မှန်ကန်ကန်သိမြင်နားလည်တာကိုပညာလို့ဒီလိုမှတ်ရမှာအဲ့ဒီပညာကဘလောက်တန်ဖိုးရှိတော့ပညာရဲ့တန်ဖိုးကတော့အကြီးမားဆုံးလို့ပဲဆိုရလိမ့်မယ်ဒါကြောင့်မြတ်စွာဘုရားကပညာဟိတ္တထောလောကသမေလောကကြီးမှာပညာတန်ဖိုးအမြင့်မားဆုံးအထ
ဒုက္ခကိုဖေရှားနိုင်လို့ချမ်းသာကိုဖြစ်ပွားစေလို့ဒါကိုတန်ဖိုးရှိလို့ပြောရတာတော့။နော်တန်ဖိုးဆိုတာကဦးဇင်းတို့ပြောဖို့လိုလာမဲ့ထင်တယ်နော်။ဒုက္ခကိုဖေရှားနိုင်လို့ချမ်းသာကိုဖြစ်ပွားစေလို့ဒါကိုတန်ဖိုးရှိလို့ပြောတာ။ဟုတ်တယ်မဟုတ်လား။စဉ်းစားနော်။ပညာလောက်ဒုက္ခကိုဖေရှားပေးနိုင်တဲ့အရာဒီပြင်မရှိဘူး။ပညာရဲ့စွမ်းရည်တက်တယ်။ ပညာကိုတကယ်မြင့်အောင်မဉ္ဇဉ်ပူညာအစဉ်တရားအောင်မြင့်တင်နိုင်မယ်ဆိုလို့ရှိရင်ဘဝဒုက္ခတွေအကုန်လုံးချုပ်ငြိမ်းသွားမယ်။အကောင်းဆုံးချမ်းသာလို့မြတ်စွာဘုရားတဖော်ဝါချီးမွမ်းပြီးတော့ဟောခဲ့တဲ့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုရမယ်ဒုက္ခငြိမ်းမယ်ပေါ့။ဘာရှိမှအဲ့ဒီလိုကောင်းကျိုးတွေကိုဦးဇင်းတို့ရနိုင်ပါလေ။ပညာရှိမှရနိုင်ပါနော်။တရားကုသိုလ်ကောင်းမှုတွေလုပ်တိုင
ပညာရဲ့တံပိုးကိုမြင်တတ်ဖို့လိုတယ်ဟုတ်လားတရားဝင်တို့ပညာပရိရှိနာသုတ်တန်ဆိုပြီးတော့ဣတိယပါဠိတော်မှာပညာရဲ့တံပိုးလေးကိုလူရင်တီလူရင်ကြာကြာတိတိမိမိဟောထားတာလေးတစ်ခုရှိတယ်ကိုခန္ဓာရဲ့အကြောင်းကိုတကယ်သာသိတဲ့ဉာဏ်ပညာကိုရမယ်ဆိုလို့ရှိရင်တဲ့ဒီဒိဋ္ဌိဝါဓမ္မေဒုက္ခဝိရတိအဝိကတအနုပါယတအပရိလဟံကာယတဗေဒပရမရဏသုခတိပါတိကံခါ ဝါခဏအကြောင်းကိုတကယ်သာမှန်မှန်ကန်ကန်သိတဲ့ဉာဏ်ပညာကိုရပါစေအဲ့ဒီပညာရှိမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာအဝိကတံဆင်းရဲခြင်းမရှိဘဲနဲ့အနုပါယတံပင်ပန်းခြင်းမရှိဘဲနဲ့အပရိလဟံပူလောင်မှုမရှိဘဲနဲ့ဒုက္ခချမ်းသာတာဝိရတိနေရလိမ့်မယ်ဘဲချိန်မှာတော့တိဋ္ဌိဝါဓမ္မေအခုလောလောဆယ်ပြည့်စက်ခဘဝမှာကိုပဲတဲ့ဟောစဉ်းစားနော်ခန္ဓာရဲ့အကြောင်းကိုတကယ်သိတဲ့ပညာ
ตัตตังตัตตังญิญญีเอเนียเลยเมเดเกเสร็จแล้วเนาะชันจันตาตาตัตตังตัตตังญิญญีเอนิจินเนี่ยช่วยเนี่ยบาชิบ่รู้တော့ปัญญาชิบ่รู้เอเนี่ยรั่วเฉ็ดกูပြောတာเนาะမြတ်စွာဘုရား ပြေစုံပံအတွက်လုံးဝချမ်းသာဖို့အတွက်တာဝန်ယူရတယ်ပေါ့ဆိုလိုတာကဒါရင်လားဆိုတော့မကဘူးတဲ့ကာယတ္တဗေဒပရမရဏတုဂတိပါတိကင်ခခန္ဓာကိုယ်ကြီးပျက်စီးခြင်းကြလို့တေးရပြီဆိုရင်ပညာရှိတဲ့ပုဂ္ဂိုလ်တွေကယုံညံ့တဲ့ဘဝကိုရောက်ရကြအောင်မရှိဘူးတဲ့မြင့်မြတ်တဲ့ချမ်းသာတဲ့ဘဝကိုတေချာဘဝရလိမ့်မယ်လို့မျှော်လင့်အပ်တယ်တဲ့အနာကရေးလည်းပဲစေအေးဖို့အတွက်ဘာလို့တော့အဘခံချက်ရှိတယ
ပြောင်းလဲချမ်းသာပဲရှင်ဘာလို့သေးတော့အာမလူလီသေးမရှိဘူးဘယ်သူကဖြစ်စီမလဲလူလီသေးမရှိတဲ့ဒီပြည့်စုံမှုကိုပညာကဖြစ်စီမယ်နော်ဒါကြောင့်ပေးတဲ့ဘောင်းတရားတို့ပညာကိုတန်ဖိုးထားဖို့မလိုဘူးလားလိုတယ်ပညာရှိမှလူချမ်းသာပညာမရှိရင်လူရှင်ရဲ့ပဲအဲ့ဒါပညာဆိုတာဘာလို့ခန္ဓာရဲ့အကြောင်းကိုသိတဲ့ပညာကိုယဉ်ညွတ်တာနော်ဟုတ်လားဘောရဲ့အကြောင်းအရာတွေကိုသိတဲ့ပညာကိုယဉ်ညွတ်တ
ဒီလိုဆိုရင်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 
ဖြစ်နေတာကိုဖြစ်နေတဲ့အတိုင်းမှန်မှန်ကန်ကန်အောက်မေ့အမှတ်ရပြီးတော့နေတယ်မုံမြစ်တဲ့အလေ့ကျင့်ကိုမလုပ်ခေါ်တော့တတိပဋ္ဌာန်ဘာဝနာပေါ်များလေလို့ခေါ်တာလူငယ်တွေနားလည်အောင်ပြောရရင်တော့ဘာပဲဖြစ်ဖြစ်ဖြစ်တိုင်းတည်တည်နေအောင်ကြိုးပမ်းအားထုတ်တာကောင်းတာတွေပဲဖြစ်ဖြစ်ဆိုတာတွေပဲဖြစ်ဖြစ်စိတ်တိုင်းကြတာတွေပဲဖြစ်ဖြစ်စိတ်တိုင်းမကြတာတွေပဲဖြစ်ဖြစ်
ဒီတိုင်းသိအောင်ကြိုးစားတတိခဏမှာဖြစ်နေတဲ့သဘာဝတရားတသိတ္တိတရားလို့မဆိုနိုင်ဘူးလားတအာနာပနာကမ္မထံကိုကြီးရတာနော်တခြားတခြားဒီခဏမှာဖြစ်နေတဲ့သဘာဝတရားမျိုးစုံတစ်ခုပြီးတစ်ခုတစ်ခုမဟုတ်တစ်ခုဖြစ်နေတာတွေကိုမရှိဘူးလားမြင်မှုကြားမှုနားရှုမှုစားသောက်မှုတွေ့ထိမှုတွေ့ကြံမှုဆိုပြီးတော့အကြံဉာဏ်6အုပ်ရှိနေကြတာပဲအဲ့ဒါတွေကိုလုံးဝပဲလိုက်မှုမရှိဘဲနဲ့ဖြစ်နေတဲ့
Bhavana, Lutilo Piora. Pavipshi, Drida, Tani, Dari Havari, Suravo, Tidin, Yambina, Tida Bobshiko Pieton Lama. Hoyala. The Dina game be on Yambinao, Mayanao. No, Taja Abamari, not the Badita Sura, Blau Damuji Le Suravo, Nalebu Lora. Hola, Drishima, Pina Sura, Janina, no. Taja, you know, be the Bondo Hondo. Pina, ye, divine, swan ye, daddy, pure ye. Alone the Amachi of Yane, hola. But I was in Oza BCG Penamuchi Dado. Konamuchi Dabi, no. Dada, di la hiri, oda batu da saga pina. Tidia, Konamu yet, the Longians yet, even as one yet, the digo, that was in a genuinely low yingly pyogavare. Hola. Yes, I have a di Konamuchi, Bagri Oza BCG, Pansai Moon, Nedi Pisi, Miadi Pisi. Dilu Avale, Luciana di Opsi. ဒီခုနှစ်မျိုးမရှိရင်တော့လူရှင်ရဲ့တယောက်ဖြစ်တယ်ဆိုအဲ့လိုခေါ်တာတော့ချမ်းသာတဲ့ရှင်ရဲ့ဆိုတာလေးရဲ့အဓိပ္ပာယ်ကိုဒေသနာလေးနဲ့အညီမှတ်နိုင်မှုမလို့ဘူးလားလို့လည်းเนาะဒါကလွန်ခဲ့ပိုင်းလူလက်ပိုင်းတွေအဓိကဆောင်းပေးပြီးတော့ပြောရင်လည်းဆိုတဲ့အကြောင်းအရာကဒါပဲဟုတ်လားတဒတိလာဟိရိဥဒ္ဒဘတုဒ္ဒဆာကပညာရှိရင်ဒီလိုဟာလူချမ်းသာအဲ့ဒါတွေကိုရဖို့အတွက်ကျွတ်တ
ကြည့်လာပဲဆက်နွယ်နေတာကိုမြင်တဲ့ဖို့လို့တယ်နော်ဒါကြောင့်အပ္ပမာဒကိုပဲအခြေခံပြီးတော့သူတော်ကောင်းတရားတွေကိုဒီခုနှစ်မျိုးကိုကျွတ်တော်ဘာလို့ကြားရမှာတော့ရှာဖွေကြရပါဒါတွေကိုအများကြီးပိုင်ရင်ပိုင်တယ်လို့ဒီလိုဟာလူချမ်းသာတယောက်ဖြစ်တယ်အဲ့ဒီလူရဲ့ချမ်းသာကြွယ်ဝမှုကိုလူမပြောနဲ့နှက်ကတောင်မှအနိုင်ယူလို့မရဘူးအနှောက်အယှက်ပေးလို့မရဘူးလူယူဖြစ်စီလို့မရဘူးဒါလေးတွေကမှတ
ဒီနေ့ဒီနေ့ကျွန်တော်တို့ကအဲ့ဒီသုတ္တံကလည်းပဲအလွန်တရာမှနော်တန်ဖိုးရှိတဲ့တူတူလေးနဲ့အရင်မှထိရောက်တဲ့ဒေသနာတစ်ခုလို့ဆိုနိုင်တယ်။မြတ်စွာဘုရားလက်ထက်ကမြတ်စွာဘုရားကိုတားလို့ချစ်ကြတဲ့နာကုလပိတာနာကုလမာတာဆိုတဲ့တခါကြီးဒီမှာယေဇနီးမောင်နာသူတို့ရဲ့အကြောင်းကိုလူတိုင်းလူတို့ကြားဥပါတယ်ဟုတ်လား။ ပေါ်ပါဘုရားဆိုတာမြတ်စွာဘုရားကိုတာတော်ခဲ့တာရှိတယ်တူတော်ခဲ့တာရှိတယ်เนาะမြတ်စွာဘုရားရဲ့အဖေအမေတွေဦးကြီးတော်ကြီးဦးလေးတော်လေးအမျိုးမျိုးတော်ခဲ့တာတွေရှိတယ်အဲ့တော့ကျွန်တော်တို့အဲ့ဒီတန်ရုံးရှင်အဲ့ဒီမေတ္တာအရှိန်တွေကဒီဘဝထိလိုက်ပြီးတော့ရိုက်ခတ်တယ်ပေါ့ဟုတ်လားအဲ့ဒီတကကြီးကတနေ့တော့မြတ်စွာဘုရားဒီကိုရောက်လာတယ်ရောက်လာပြီးတော့သူမြတ်စွာဘုရားကိုဘာလျှောက်လဲ
Tanya pihak musi dia jangan tengah dek. Nauta pumio bo surah debi roda mati jarak bule. Tanya mulu aku lu tu dong cungu ni mah debi roda. Sih depsi joshi me te amya horo mubalo. Lumia sobi aku shout dek. Tu biar dia sekarang lumi dek kuasa. Biar saya masih uno. Tu biar hari dia. Hola. Tu ada cila bi dek. Nausong jauh jauh nabi. Karena aku je ada mera kaya kene dek. Tanya pihak musi dia tengah. Nauta tapi lo mera bo surah tu ni nanti biro mati jarak. Tak ada sih sejauh itu. ถ้าจะเอาคู่ลูกตัวเองจงลงเลยมาสีเด็ดเพี้ยจูสีเม่ที่การดันฮิดายะสีเด็ดเพี้ยจูสีเม่ที่เจ้าอย่างนี้ที่เขาตัวเปลี่ยวไปบ้างเอลูกสาวดอมยาสวาพยาก็เอวามีดังกาบดีเอวามีดังกาบดีแต่กายเด็กแต่กายเปลี่ยวได้สกับเปลี่ยวได้ไหมเนี่ยเด็กเขาดีเด็กขณะกูยี่ฮะ
ဒီအသက်လောက်ကြီးနေပြီဆိုမှတော့ကောင်းနိုင်စရာမရှိဘူးဗောနော်အမြဲတမ်းနားနေမှာပဲအဲ့ဒီမှာဆက်ဆက်ပြီးတော့မြတ်စွာဘုရားခန္ဓာကိုယ်ရဲ့တဘာဝတရားလေးတွေကိုမစိတ်ဝင်စားဘဲမြတ်စွာဘုရားဟောပြတယ်။မပြောလုံးဆိုတော့အတုရောဟာယံကာယောကဟပတိအန္တဘူတောပရိယောနတ်တောတဲ့ဒီကတော့မလို့ဒီလိုရထားတဲ့ဒီခန္ဓာကိုယ်ကြီးကိုစကလုံးလေးသုံးလုံးသုံးပြီးတော့မြတ်စွာဘုရားအဓိပ္ပာယ်ဖွင့်တယ်လို့
နာနေတဲ့သဘောရှိတယ်တဲ့ဒီနေ့မှာနာတယ်ဆိုတာကအော်ဟင်ညီညူနေရမှာအစီအောင်စီကံတော့အားလောင်အောင်ပြင်းပြထန်ထန်နာကျင်နေမှာနာတယ်လို့ဆိုတာမဟုတ်ဘူးနော်ညောင်းလို့နေရပြောင်းလေရတယ်ရှားလို့ကုတ်လေရတယ်ဒါပါလို့နေရတော့အရှင်မပြေလို့ပြောင်းလို့နေရတာပဲလေမြင်တဲ့ဖို့လို့တဲ့ဟုတ်လားအတုရတဲ့နာကျင်နေတယ်တဲ့ဒီခန္ဓာကိုယ်ကြီးကအဲ့ဒါအဲ့ဒီနာတယ်ဆိုတာကိုဦးဇင်းတို့မင်းကွန်းဆိ
ကျိုးလုံးငယ်လေးတွေ နာစီယုံစီကန်းနဲ့မပြတ်သွားပြီးတော့ခန္ဓာကိုယ်ကြီးရဲ့နှိမ့်စက်တာကိုခံရမှရှိဘူးလားကလေးစီယုံကလေးထူးဒါတွေရှိနေတာကိုစဉ်းစားကြည့်ပေါ့နော်ငယ်ငယ်လေးနဲ့နာနေကြတာဟုတ်လားဒါပါဘလို့တော့ယောဂနှိမ့်စက်လို့နာရတာနောက်တတိယမြောက်နာခြင်းကဘာတော့ဆိုတော့ကိလေသာတူတာကိလေသာတူတာဆိုတာကပူလောင်စေတဲ့လောဘဒေါသမောဟတို့ကြောင့်ဒီစိတ်နာရတာဒါကြတော့ဦးဇင်းတို့ဉာဏ်ရှိမှသိနိုင်တယ်ပေါ့နော်လူခြင်
တော့တာဖြစ်ရတာလူနာတယ်ဆိုတာတော့ရန်တင်ရှာရနော်လောဘဖြစ်ရတာနာတယ်ဆိုတာထဲတော့တာဖြစ်ရတာနာတယ်ဆိုတာဘုံမတင်ရှာဘူးလားတင်ရှာတယ်နှလုံးယောဂါတို့သွေးတို့ယောဂါတို့ရှိရင်နာလုံးမကနာပြီးတော့ဘာဖြစ်သွားလို့သိသွားတော့တောင်ရှိရနော်သိအောင်တတ်တာတောင်ရှိတယ်ဟုတ်လားဒါကြောင့်ပြေးတဲ့ဘောင်းတို့တောင်လို့ခန္ဓာကိုယ်ကြီးရပါတယ်တော့အကြောင်းမျိုးမျိုးကြောင့်နာနေတယ်တဲ့အတုရပြီးတော့ဘာပြောတော
ကျွန်တော်တို့ကအဲ့ဒီအကြောင်းကိုကြည့်ရတဲ့အခါမှာပုံတော်ကရောပြစ်စလက်ခကိုင်းတွယ်လို့မရဘူးနော်အရန်ကိုကကြူးတဲ့ဇာယူရတယ်ဘာလို့ရတော့ကိုင်းရတာပတ်ဘူးလို့တော့တိမိခိုင်းပြီးတာလည်းသူကခွက်ကနေဆိုဘာဖြစ်သွားမှာတော့ဝဲသွားမှာခန္ဓာကိုယ်ကြီးဆိုတာအဲ့ဒါလိုမျိုးအရန်မှာပြည့်စည်လွယ်တယ်အရန်မှာယူရတဲ့သဘောရှိတယ်ဒါကိုပြောတာဟုတ်လားပြီးတော့ဘာပြောတော့ပရိယောနတ်တော်တဲ့အလွန်ပါ
ကျေးဇူးမူကြီးကိုရှောက်သွားတာမျိုးတွေတောင်းရှိတတ်တယ်ဟုတ်လားခန္ဓာကိုယ်ရဲ့တိဆောက်ထားပုံဟာအခိုင်အမာတိဆောက်ထားတာမဟုတ်ဘူးတခါလေးဦးဇင်းကစဉ်းစားကြည့်တယ်ကံအရှင်အရန်ကောင်းလုံးလို့လားတခါတော့မဟုတ်ဦးဇင်းတို့ခန္ဓာကိုယ်ကြီးကမပြတ်တာပြည့်စရာတော့တော်တော်ကိုကောင်းတယ်ဘယ်နာလေးမှခိုင်ခိုင်မာမာတိဆောက်ထားတာမရှိဘူးဟုတ်လားထဲထဲကကလေးစားတွေကုတ်ထားတာတွေအလုံးလုံးပုံကိုလေ့လာကြ
ကိုယ်ကိုယ်ထားတာခိုင်ခိုင်မာမာကြီးတိစောက်ထားတာမဟုတ်အဲ့လိုမျိုးဆိုပြခန္ဓာရဲ့တဘာဝလေးကိုပြောပြပြီးတော့အလွန်တန်ဖို့ရှိတယ်တနည်းအားဖြင့်ဗုဒ္ဓဘာသာတွေထဲမှာအလွန်မှလည်းပဲအသုံးတွင်တဲ့ဒေသနာလေးတစ်ခုအဲ့ဒီမှာပြောတယ်အားပြောတော့ဆိုတော့ယောဟိဂါပတိဣမံကာယပရိဟာရံတော်မူဒံပြီးအာရောက်ခြင်းပရိဇာနေယကိမေညတရဘာလာတခါကြီးတဲ့အဲ့ဒီလိုသဘောရှိတဲ့ခန္ဓာကိုယ်ကြီးမျ
ကိုကိုကိုတခဏလောက်နေကောင်းပါတယ်လို့ပြောခဲ့မယ်ဆိုရင်အဲ့ဒါဘာလို့လဲမိုက်မဲလို့ပါတဲ့နောက်ဒီစကားလေးသေးချာလေးစွဲသေးခြင်းနဲ့ဟုတ်လားဒီလိုမကောင်းတဲ့ခန္ဓာကိုယ်ကြီးမျိုးကိုရွှဲဆောင်နေရခြင်းနဲ့မြားကိုကိုကိုတခဏလောက်နေကောင်းပါတယ်လို့ပြောခဲ့မယ်ဆိုရင်အဲ့ဒါဘာလို့လဲမိုက်မဲလို့ပါတဲ့လူမိုက်မလို့ကိုကိုကိုကောင်းတယ်လို့ပြောတာတဲ့လူမိုက်ဆိုတာဒီနေ့မှာတတ်ဖြတ
အဲ့ဒါကိုပြောနေတဲ့လူရောနားထောင်နေတဲ့လူတွေရောအဲ့ဒီလူမိုက်ရှင်းတဲ့မှာဝင်တယ်ဟုတ်တယ်မဟုတ်လားပြောတယ်မဟုတ်လားတခဏမြကျမ်းမာပါတယ်လို့ပြောတာအဆင်တောင်မကဘူးနော်
ဒီနေ့ကျမ်းမာကဟာဒီနေ့ကတော့မဆိုးဒီနေ့ကျမ်းမာရေတော်တော်ကောင်းတယ်နှစ်နှစ်ချီပြီးတော့ဝန်ခံတာတော့မရှိဘူးလားရှိရဲ့နော်ညစွာဘုရားပါပြောတော့မဟုတ်တံပြီးအာရောက်ကြံပြိစာနေရတယ်တခဏလေးလောက်ကောင်းတယ်လို့ပြောခဲ့မယ်ဆိုရင်တော့ကိမင်ညက်တရပါလားအဲ့ဒါမိုက်မဲခြင်းကလို့လို့တခြားအကြောင်းမရှိဘူးတကယ်မသိလို့ပြောတာတဲ့ဟုတ်လားတတိပဋ္ဌာန်တရားကိုစောစောမြဲမြဲအားထုတ်ကြည့်ခန္ဓာရဲ
စာထဲမှာရှိတယ်ပေတရုလည်းမှတ်သားဖို့မှာပါဒုက္ခလက္ခဏာကိုဣရိယာပုတ်ဖုံးနေတဲ့ကြားဦးတယ်မဟုတ်လားဒုက္ခလက္ခဏာကိုဘာဖုံးနော်ဣရိယာဖုံးနေဣရိယာပုတ်ဆိုတာဘာတော့အမှုရာနေထိုင်မှုပုံစံမျိုးစုံပေါ့နော်ခွနည်းနည်းတော့အစီမပြေလိုက်တခါလည်းပြောင်းပြေးလိုက်ပြီလေဟုတ်လားအဲ့တော့ဒီအစီမပြေတာတွေကစိတ်ထဲမှာပါတော့သိပြီတော့အထင်ရှားအောင်ငြိမ်ငြိမ်လေးထိုင်ပြီးတော့ကြည်ကြည်ပါလားခန္
ဒီလိုခန္ဓာကိုယ်ကြီးမျိုးကိုရွတ်ဆောင်နေရရဲ့နေမြာကိုကိုကိုတခဏလောက်ကောင်းတယ်လို့ပြောမယ်ရှင်ဒီလိုဟာမိုက်မဲလို့ပြောတာတဲ့အဲ့လိုမျိုးဆိုပါဗျာမင်းရှိပြီးတော့နော်တသမာတိဟာအေးဝံတိခိတ္တဗံတခါကြီးဒါကြောင့်မို့လို့ခုငါပြောတဲ့တိုင်ကျင့်ရမယ်တဲ့လူကျင့်ရမှာတော့အတုရကာယတမေတ္တောစိတ္တနာတုတံဘောဣတ္တိတဲ့ဒါဒီစကားလေးကတော့ပြောရလို့ရှိရင်အလွန်အသုံးတွင်တဲ့စကားလေးတစ်ခုပဲ
Adura Kayada made the Dosida, Naduran Buiti. Tikana Guji Nani do Leve, Naya Seguro, Mana on Nani Melu, Te Lucia made it. Luna do Leve, Simena on Nia Melu, Chia made it. Blockon, no. The Gide Lurid, Loma, and when Yapchi did not Kulum Sunamula. No. Nare Sudangere Lurid, Chile Luria Pubido Naria Jamamiaula. Longere Lurin Nare Suda, Gansulu Nara. Hola Chile Lurin Nara, Gansusu Kong Kong Nama, but to Najin Chala, you. Hola, Taja Jibuya Biolochino, the Gide Luria Pubido, Naya Yarebo. Hola, Edu Nala, Nala, Simapira, Mapira, Titi the Nalego, Riami Mulula. Luna do leve slimena, oh, nea me, should have yes of yes so much. Lodina Malunga Lidia was sent up with Jenku, she should be of originally she there. Once would our shoe by Sayaya, no mind Sayaya, dinam you pombido, disaltara, Taludan lekan and nalle, no? The shoe by Sayago, we banchi. Shoe by Sayaga, counter the call within the Lulu meow. Shoe by Sayaga, Muila rega sabio dua, as ye do chabio, surabego udibio dua, a she in a toilet. ตัวเถิงโลไม่เอาอุจินโลเตด้วยซ่าเตตาปูပြီးတော့ซูลาမယ်တလာတက်တလာတနေ့တက်တနေ့ပူပြီးတော့သူကဘာလို့လာမလဲဆိုးလာမယ်ဒီလိုနဲ့ပဲလုံးဝပါပြီးတော့ကျွတ်တော့သွားမှာကျွတ်ပိုင်းဆရာကိုကျွတ်တော့ကောင်းအောင်လုပ်လို့မရအောင်ဘယ်လောက်တို့တက်တယ်လို့ပဲပြောပြောဘာပဲပြောပြောမရအောင်ဒါရုပ်ရဲ့သဘာဝเนาะနောက်ဆုံးဘယ်အထိပြတ်မလို့ထင်တော့ပုတ်ပွားနန်းဆိုသည်အထိပြတ်သွားမှာတော့အခုပုတ်နေတာနန်းနေတာကိုအ
jang le pyet shi me. Ari lo so yin jin ne lu le ga le ma khan nai da ba lo ma no. Mi ji de myau me, mi shou me, ji de pyet cha lai me bo na. Yau bai sa ya pyin lu ma ya au. Pyin lu ma ya bu so da ga ho lo wa pyin lu ma ya bu lo so lo da ma ho. Tu ko kaung ta de kaung lo lu ma ya bu lo pyo da. Ho la belo ba law phe pyin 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 ba lo ma lo. Pyet ma be so da ko pyo da. Nan bai sa ya cha lo alu ma ho. Ho la. ตู่ก้องตะเถกก้องอุเจนโตจูบ้าอัธุโลยะเลยอะเมียสอเปียซุ้มมาเลยสุดาเอ้อล่ะลุบพ่อด้วยอุเจนโตเล่ลาจ้าล่ะเวตะเกยจ้าหุล่ะหมอล่ะกูเยสิกูก้องตะเถกก้องลุบโลไม่เอาล่ะเอ้อลุยีมั้นเจ็ดเนี่ยจุตุลุจ้ามาเนาะอะตู่สิกูก้องตะเถกก้องเบ้ที่ตั้วมาตู่เปียวอะยันน่ะผิดดีดียีมั้นเจ็ดทับไปแล้วลุบออกมาดีลุงงานเซียนจีก็ดียีมั้นเจ็ดจีก็ดีตะบัวเนี่ยต่อมามันลုံลောက်กูดีบัวเนี่ยไม่ปี้เป็ดเตวสวยนอกกว่า
ဒီကနာကိုကြီးနာနေတော့လည်းပဲစိတ်မနာအောင်နေရမယ်ဆိုတဲ့အဆုံးမလေးနဲ့ဆက်ဆက်ပြီးတော့စဉ်းစားရမှာကောင်းမလားကောင်းတယ်
အဲ့လိုမြတ်စွာဘုရားကနဂုလပိတာတခါကြီးကိုအဲ့ဒီအဆုံးမလေးကိုပေးတော့တခါကြီးကအယံမသဘောကျတယ်သူနားလဲလေတဲ့တယောက်စီဒီရန်ချမ်းသာပြီးတော့မြတ်စွာဘုရားကိုရှိခိုးဦးချနှုတ်ဆက်ပြီးတော့သူပြန်လာတယ်ပြန်လာတော့သူလမ်းမှာဘယ်ဝင်တော့ဆိုတော့ရှင်သာတိဗုဒ္ဓကြီးကိုဝင်တယ်မြတ်စွာဘုရားကိုချမ်းရမ်းပြီးတော့တရင်သုံးနေကြတယ်ပထမကြီးတွေကလည်းကြောက်မှရှိတာဟုတ်အဲ့ဒါရှင်သာတိဗုဒ္ဓကြီ
ညနာကိုကြီးလင်လန်းဆန်တက်ကြွလာတာပဲတဲ့တော်တော်လေးချမ်းသာလာပုံရတယ်အေကန္နမြတ်စွာဘုရားတင့်ကိုတရားရှိတိုက်လိုက်ပုံရတယ်တဲ့နောက်သုံးပုံလေးနော်တရားရှိတိုက်လိုက်ပုံရတယ်အဲ့လိုမရှိတော့တကကြီးကဟုတ်တယ်ဗျာတဲ့မြတ်စွာဘုရားတွေ့ရောတရားရှိတွေတိုက်လိုက်တယ်ဘလို့တိုက်တော့တို့ကိုတစ်ဆင့်ပြန်ပြီးတော့ပြောပါအောင်ဆိုတော့တကကြီးလူနာနေတော်လည်းပဲစိတ်မနာအောင်နေရမယ်လို့မြတ်စွာဘုရားတွေ့ရော
ပါမင်းရှိလဲဆိုတော့တခါကြီးတဲ့အဲ့လိုမြတ်စွာဘုရားတင့်ကိုဟောတဲ့အခါမှာမြတ်စွာဘုရားလူနာတော်လည်းပဲစိတ်မနာအောင်နေရမယ်ဆိုတာတော့ဟုတ်ပါပြီအဲ့ဒါစိတ်မနာအောင်ကဘယ်ပုံပဲနည်းနေရမှာတော့လို့အဲ့ဒါလို့မမေးခဲ့ဘူးလားတဲ့ဟောအရှင်မအကြီးကြီးတဲ့မိကုံကကြံနေတာနော်တကယ်ဆိုရင်မေးခဲ့တဲ့နာပေါ့ तू မေးခဲ့တဲ့နာပေါ့မြတ်စွာဘုရားစိတ်မနာအောင်ငါတပည့်တော်ဘယ်လိုနေရမှာတော့ဟောလို့ရှင်သာရိပုတ္တရာထောက်ပြပါပဲဒီမေကွန်းလေးကနော်မေးခဲ့တဲ့မှလွတ်အမှန်သိရတယ်ဟုတ်လားအဲ့တော့တခါကြီးကမြတ်စွာရှင်သာရိပုတ္တရာကိုရှင်ဘုရားတဲ့တပည့်တော်အဲ့လိုတော့မမေးခဲ့ရဘူးပေါ့အဲ့တော့အဲ့ဒီမေကွန်းရဲ့အဖြေကိုအရှင်ဘုရားပဲဖြေပါအဲ့ဒီတော့မှရှင်သာရိပုတ္တရာကအဲ့ဒီတခါကြီးကိုပြောပြတာလူနာတ
လူသားနာတာစိတ်မနာကြဘူးဆိုတဲ့ပုံကိုယ်တွေကတမျိုးတဲ့ပုံကိုနှမျိုးရှိတယ်ဆိုပြီးတော့အဲ့ဒါကိုခွဲချမ်းပြီးတော့ဟောတာဟုတ်လားအဲ့လိုဦးဇင်းတို့ဟောတဲ့နေရာမှာမထေမြတ်ကြီးကခန္ဓာ၅ပါးနဲ့ကိုင်ပြီးတော့ဟောပြတာဖြစ်တဲ့အတွက်ကြောင့်ခန္ဓာ၅ပါးရဲ့အကြောင်းကိုနည်းနည်းလေးတော့ပြောမှဖြစ်မယ်ဟုတ်လားခန္ဓာဆိုတဲ့ပါဠိစကားကပမာလိုအဓိပ္ပာယ်ဘယ်လိုရလဲအစုအဝေး
Jediaga Palilo, Shuba, Suwega Kana, Shubekana Bo. Hola Nandia, Suwe, Namakana Jia, Nabonshido, Lebonshide, Nandiaga, Shutuilo, Jebianlo, Nenelo, Dugo, Levi, Bang with a Hole. Hola Kanzamu, Suwe with Nekana, Madame Suwe, Denyakana, Timu Suwe, Sisomu Suwe, Denkarekana, Timu Suwe, Winyanakana. Suweji. Hola. ဒီအစုဝေးခြင်းငါးခုကပေါင်းစုပြီးတော့ကျွတ်တို့ဘာလုပ်နေတော့အလုံးလုံးနေတာပေါ့ပုဂ္ဂိုလ်တတ္တဝါဆိုတာတကယ်မပါဘူးနော်တဘာဝတရားတွေသူကသူတဏှိတိကြပေါင်းဆက်ပြီးတော့ဘာလုပ်နေတော့အလုံးလုံးနေတာစဏှိတိကြပေါင်းဆက်နေလို့ပေါ်ရလာတယ်ပြောတယ်ဆိုတော့အဲပြောလို့ရှိရင်အစွမ်းရှိတဲ့အရာကြီးတစ်ခုလို့လူတွေရဲ့စိတ်ထဲမှာထင်မှတ်မှားသွားတယ်တနည်းအားဖြင့်ဒီအစွမ်းကိုအတ္တလို့ဝိစာရတိအမြင
ကောင်းဆက်မိနေပြီးတော့အကြောင်းအကျိုးဆက်ဆက်ပြီးတော့ဘာလုပ်နေတော့ဖြစ်ပေါ်ပြောင်းလဲနေတဲ့သဘောပုံကတ္တဝါဆိုတာမပါဘူးခန္ဓာ၅ပါးအစုအဝေးကြီး၅ခုဖြစ်ပေါ်နေတာအဲ့ဒါကိုလူငယ်တွေနားလည်အောင်လည်းနေနေဦးဇင်းတို့ဥမာပြောရမယ်ဆိုရင်နောက်ဦးဇင်းတို့ဆရာကြီးဦးရွှေအောင်ရေးတာလည်းရှိတယ်ဆရာကြီးဦးထေးအောင်ဟောပြောတာလည်းရှိတယ်အရင်သဘောကြတယ်ဘာနဲ့ဥမာပေးတော့မှာဆိုတော့ကား
ကြည့်တယ်အဲ့ဒီရွာတွေကိုတခါမှာတော့သိပ္ပံပညာရှင်တွေကသွားပြီးတော့သူတို့ဘဝတွေကိုလေ့လာစူးစမ်းကြတာပေါ့အဲ့ဒီရွာကားတခါမှာမရောက်ဘူးလို့ကားလမ်းတည်တည်ချာချာဖောက်ပြီးတော့ကားနဲ့ရောက်အောင်သွားတယ်ရွာလူတွေအကုန်လုံးတယောက်မှကားကိုမမြင်ဘူးနော်တယောက်မှမမြင်ဘူးအဲ့ဒါကားကြီးလည်းမောင်းဝင်လာတော့အဲ့ဒီကားကြီးနားကိုတော့မကပ်ရဲဘူးဝေးရနေကြည့်ကားကြီးကိုကြည့်ပြီးတော့ကားကြီးကိုသူတို့ကဘယ
ဒီနှလုံးကိုလည်းညှို့ထုတ်ပြီးတော့အဲ့ဒါမျက်လုံးကြီးနှလုံးပဲလို့ပြောတယ်လေဟုတ်လားဦးနဲ့အတန်ကြီးထွက်ပြီးတော့ပြေးနေတယ်အဲ့ဒါအကောင်ကြီးမှုပြေးနိုင်တာ
ကာယီကိုဘာလို့ထင်တော့အကောင်ကြီးလို့ထင်တယ်နော်ဒီကတော့မလို့ဦးဇင်းတို့တွေကြတော့ကာယီကိုအကောင်ကြီးလို့ထင်တဲ့အဆင့်ဟုတ်လားအဟုတ်ကာမှာအသက်ဆိုတာမရှိဘူးခံစားတတ်တာလည်းမရှိဘူးဟုတ်လားကာပါလေသူကသူအကုန်လုံးဆက်ပစ္စည်းအစိပ်ပိုင်းနေစနစ်တကျပေါင်းဆက်ထားလို့ပြည်ကျင်တဲ့အခါမှာပြည်တတ်တယ်ပြည်နိုင်တယ်ဆိုတဲ့အစွမ်းထွက်လာတာဟုတ်တယ်မဟုတ်လားကာရဲ့အင်းကအစိပ်ပိုင်းတစ်ခု
ပေါင်းနေနေရပါအောင်စနေတိကြပေါင်းဖို့လိုတယ်အပုံတော့ရောရောထားတာနဲ့တောင်ပါပြေးနေတယ်ဆိုရင်မရှိဘူးကားကိုဖြုတ်ပြီးတော့ဖြားဖို့မှာပုံထားကြည့်ပါလားပြေးမလားအဲ့ဒီပစ္စည်းတွေအကုန်လုံးထိပြီးတော့ပုံထားလိုက်ပြေးမလားသူ့နေရာနဲ့သူစနေတိကြအကုန်လုံးပေါင်းဆက်ထားမှသာနဲ့ပြေးတဲ့ဆွမ်းအားဆိုတာထွက်လာတာဟုတ်လားအဲ့တော့ဒီကားတွေမှာပုံကိုတက်တော့သဘောမပါဘူးဆိုတာအရင်မှသင်ရှားတယ် ဘယ်လိုလုပ်စားပြီးတော့ဘယ်လိုတွေလုပ်တယ်ဆိုတာအကုန်လုံးနားလေလေလေကားဟာနော်တဘာဝတရားတွေစက်ပစ္စည်းတွေအကုန်လုံးသူ့အတူစနေတရားပေါင်းဆက်ထားလို့ပြီးတဲ့ဆွမ်းအားထွက်နေတာလို့သိရတယ်ဟုတ်လားအဲ့လိုပဲဒီကရမတို့ဒီဘဝခန္ဓာဆိုတာပါလေခုနကတုန်းကပြောတယ်တဘာဝတရားကြီး၅မျိုးအစုအဝေးကြီး၅ခုစနေတရားပေါင်းဆက်ပြီးတော့အလုပ်ဖြစ်နေတာပေါ့ဟုတ်လားဒါကိုဆရာကြီးဥရှိအောင်အသေးစိတ်ရှင်းပြတာ
ပုဂ္ဂိုလ်တတ္တဝါဆိုတာဘယ်နှရှလို့မှမတွေ့ရဘူးဘောနော်အဲ့ဒါဆရာတို့မထေမြတ်ကြီးကကျင်နာတိဗုဒ္ဓကအဲ့ဒီခန္ဓာ၅ပါးနဲ့ကိုင်ပြီးတော့ရှင်းပြတာတခါကြီးတဲ့လူလောကကြီးမှာလူလဲနာတယ်စိတ်လဲနာတယ်ဆိုတဲ့ပုဂ္ဂိုလ်မျိုးကဘယ်လိုမျိုးလဲဆိုလို့ရှိရင်ဟောဒီယုတ်ဝေဒနာတင်ညာတင်ခါရဝိညာဉ်လို့ဆိုတဲ့ဒီအစုဝေကြီး၅ခုကို၅လို့ထင်တယ်တဲ့ဟုတ်လား၅လို
ဒီဖောက်ပြန်ပြောင်းလဲတဲ့တော့ဒီသဘာဝတရားကြီးငါမျိုးဖောက်ပြန်ပြောင်းလဲလာတဲ့အခါမှာသူစိုးရင်ရလိမ့်မယ်ငိုရလိမ့်မယ်စိတ်ဆင်းရလိမ့်မယ်ကိုယ်ဆင်းရလိမ့်မယ်ပြင်းစွာပင်မမှုတွေဖြစ်ရလိမ့်မယ်တောကပရိဒေဝဒုက္ခဒေါမနတ္တဥပါယတတရားငါမျိုးနော်ကိုကဒီသဘာဝတရားကြီးကိုငါလို့ဆွဲထင်လိုက်တယ်ဒီသဘာဝတရားကြီးကဘယ်လိုသဘာဝတရားကြီးလဲဆိုတော့ပျက်စီးတဲ့တဲ့သဘာဝတရားက
ပြည့်စည်လိမ့်မယ်အဲ့ဒီပြည့်စည်ခြင်းကြပြီဆိုရင်ငါလို့ဆွဲထင်နေတဲ့ပုဂ္ဂိုလ်ရဲ့စိတ်ဟာဘာဖြစ်လာမလို့ဆင်းရဲလာလိမ့်မယ်နော်ဆိုရင်ရလိမ့်မယ်ငိုကြွေးရလိမ့်မယ်နော်ကိုယ်ဆင်းရဲဖြစ်ရလိမ့်မယ်စိတ်ဆင်းရဲဖြစ်ရလိမ့်မယ်ပြင်းစွာပင်ပန်းရလိမ့်မယ်တော့ကပ်တိတွေဟာဒုက္ခဒေါမနတာဥပါယတာဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်မလို့ခန္ဓာ၅ပါးကိုငါလ
Kanangavago, Nalu, Mamatin do Boko, Tahadavawa de Ada de Belo, Amyama Shida Boko, Hola, Edido Bogu de Jaro, Kula Nado Lebe Sabana on the Boko Suabede, Babulo Rone, Tikanangava Yipia Sida Tima, Kanangavago, Nalu, Sweatin Tade Bo, Sweatin Tamu Mashida Bogoria, Suin the Alamishiu, Mozi Alamishiu, Kosin, the Assisi, the Appians of Bemas de Jonde, Shiu. Hola, Piazila Chima, Batukama Jam Shiu. Also, Nalu certain Adam Shiu, that Bawa dea that the Badu Jansu says a bit of chip on it, that the Bawa dea velo, Tuma, a mean shanta. Hola, Tajam beat about the Dondo, Tali Uluinja Nalia, no? Kanangava, Kanangava, Miavelo, a man dang tea, Kunado Leve Simena on the deadlo. Kanangava, Kanangava, Miavelo, Mativene, Tinsham Shire, no? Bogu Tadawago. See them, I see their tempido. Nalu sweating in their chimuma, papito. Gule nare, silena, nini de lulu, sonamula, sonide. At the original in Yama. Kanangava, Kanangava, miapchinida, the Bawa diago, the Bawa diam, miave, lutini, bosuraga. Did I ye neone, tila mamaho? No diana, yumiana, liberty, diga, pizza, mamaho, no? The Kanangaba, the Bawa diabo, Kanangaba, the Bawa diabe, Boko Tadoa, Mababu, Sude, T. Mian Ujabo, Ujino, Blue Chuzama, little me, the Tribitan Diago, Chuzama. Hola, the Tribitan Diago, Atoama. The Tribitan Diazora, so I let Jimmy up Yoga, no? Koka Nama Babe, Shipshi, Shinny Dai, Aman Gantinia, Chuzara. Hola, Babe, Shipshi, Dinia, Chuzara, no? Hello, the three, swam ye lavi, Sura Nemia.
ဒီနေ့မှုရှိလာတယ်ဒီနေ့မှုရှိလာပြီဆိုတာနဲ့အမြမမှန်ကန်ကတိမြင်နားလည်မှုဆိုတာဖြစ်လာတာဒါတဘာဝတရားပဲသူကလည်းဟုတ်လားတတိယထာအနေလို့ရှိရင်မမှန်ကန်ကတိတဲ့ဉာဏ်ပညာရရကိုရမယ်ဒါကြောင့်ဘာပဲဖြစ်ဖြစ်တတိလေးထားတဲ့အလေးခြင်းကိုကျုပ်တို့စူးစမ်းကြရမယ်ပေါ့စူးစမ်းတဲ့နေရာမှာစနစ်တကျတန်ဖိုးထားပြီးတော့စူးစမ်းဖို့လိုတယ်နော်တရားမှတ်တဲ့နေရာမှာအချင်းတူတူလေးပဲမှတ်မှတ
ပြီးတော့မှနောက်တပင်ယူတာညာကြီးကိုရပြီးတော့မှတိကေမြင်ခဲ့ရတဲ့နီလန်းဆိုတာကိုတန်ဖိုးထားပြီးတော့ယူတီတီလှုပ်ဖို့မလိုဘူးလားနောက်ကိုခန္ဓာမှာဘာပဲဖြစ်ဖြစ်တတိလေးထားနေရမယ်နော်ဘာပဲဖြစ်ဖြစ်တိနေလဲရမယ်ပေါ့တိနေအောင်ကြိုးစားတဲ့နေရာမှာအရေးကြီးတာကပြစ္ဆုတ်ပန်တဲ့ဖို့အရန်ရေးကြီးတယ်ဒလဇတ်တိနေတိပြီးသားကိုထားခဲ့အခုရင်လေးတိခဲ့တာကိုပဲထားခဲ့ပြန်မတွေးနဲ့စိတ
ကိုယ်တိုင်လေးဖြစ်နေတာတရားမှန်ရင်လည်းကိုယ်တိုင်လေးဖြစ်တာကိုယ်တိုင်လေးသိလိုက်တယ်အဲ့ဒါဘုရားမတွေ့တော့နဲ့နောက်တစ်ထပ်ပြီးတော့သိတယ်ကအရင်သိဖြစ်နေတာလေအများကြီးရှိတယ်ဆက်ဆက်ပြီးတော့သိသွားမဖြစ်သေးတာကိုလည်းနည်းနည်းမှကြိုးပြီးတော့မတွေ့နဲ့စိတ်ကိုရှေ့လေကြိုးမရောက်စေနဲ့နောက်ကြပြီးတော့လည်းမကြံရစ်စေနဲ့တန်တဲ့နေရာပြစ်စုံပန်တဲ့ဟောအာစရာမယ်ပေါ့ဟုတ်လားအဲ့လိ
ဒီနေရာမယ်လို့ဆိုလိုတာเนาะတန်တဲ့နေရာပြစ်စုံပန်တရားကိုကြိုးစားပြစ်စုံပန်ဆိုတာအလွန်မတူတော့တဲ့အခိုက်အတန့်လေးပဲတကယ်တမ်းပြောပြလို့မရလောက်အောင်တူတော့တဲ့အခိုက်အတန့်လေးပဲဟုတ်လားအဲ့ဒါလေးတွေကိုဦးဇင်းတို့ဘာလုပ်ရမှာတော့တည်အောင်ကြိုးစားရမယ်တည်ပြီးမရှိတော့ဘူးเนาะအဲ့ဒီဥစ္စာနောက်ထပ်တစ်မျိုးဖြစ်နေပြီဆက်တိဆက်တိဆက်တိသွားရမယ်ဟုတ်လားအေးအဲ့ဒါဘာလုပ်တဲ့ခေါ
ဘာဝတရားတွေတို့တို့အကြောင်းအကျိုးဆက်ဆက်ပြီးတော့ဖြစ်ပေါ်နေတာပါလားဆိုတာကိုသူအမြင်မရှင်းမိဘူးလားမြင်ရှင်းမယ်နော်သတိထားတဲ့နည်းဖြင့်သာလျှင်ဒီအမြင်ရှင်းလင်းမှုဉာဏ်ပညာကိုရနိုင်တာဟုတ်လားသဘောတရားပိုင်းဆရာရတော့ပြောတော့ပြောသွားတာပဲဟုတ်လားခန္ဓာ၅ပါးမှာပုဂ္ဂိုလ်တတ္တဝါမရှိဘူးခန္ဓာ၅ပါးသဘောဝတရားတတ္တမြတ်ဖြစ်နေတာလို့ပြောတော့ပြောသွားတာပဲဟုတ်လားတို့တော့သတိကင်းပြ
လက်တွေ့သတိထားပြီးတော့လည်းပဲကိုယ့်ရဲ့ကိုယ်ပိုင်ဉာဏ်နဲ့သိဖို့ကမလိုဘူးလားကြားလို့သိတဲ့အဆင့်တွေးလို့သိတဲ့အဆင့်များမကဘဲနဲ့လက်တွေ့ပွားများအထုတ်ပြီးတော့သိတဲ့အဆင့်တိရောက်အောင်အဆင့်ကိုမြင့်တင်ကြဖို့ပြောပြတာသုတမယညာစေတမယညာဘာဝနာမယညာတိတိသွားမှာဟုတ်လားဒါကြောင့်ဘိဒဘောင်းတတော်အောင်တို့ရှင်သာတိဗုဒ္ဓရှင်းပြတာလေးကိုစိတ်ထဲမှာစွဲနေအောင်မှတ်ရမယ်နော်တဘာဝတရားကိုပုဂ
ဘာဝတရားပဲလို့သိတယ်ပုဂ္ဂိုလ်တတ္တဝါလို့ထင်မှတ်မှမူမပါဘူးအဲ့ဒါဆိုရင်လူနာတော်လည်းပဲစိတ်မနာအောင်နေတဲ့လူတဲ့ဟုတ်လားအဲ့ဒါလို့လက်တွေ့ကြရနေမယ်ဆိုရင်ဘယ်လိုနေရမှာတော့တတိပဋ္ဌာန်ဘာဝနာကိုပွားများပြီးတော့နေကြရမှာဟုတ်ရဲ့လားအဲ့ဒါကနာဂုလပိတာတကကြီးကိုရှင်သာရိပုတ္တရာရဲ့ရှင်လင်းပြောပြခြင်းပေါ့နော်ဒါကလူကြီးတွေအတွက်ဦးဇင်းတို့ဦးစားပေးပြီးတော့ပြောလိုက်
ဟုတ်လားကိုယ့်ရဲ့ဉာဏ်နဲ့တတ်ဝင်ချက်စားနိုင်ဖို့ဒါနဲ့အဓိကအရေးမကြီးဘူးလားအရေးကြီးတယ်တိုးတော်ရေးဘူးရအဖြစ်တော့ လူငယ်တွေအတွက်ရည်ရွယ်တဲ့တရားလူကြီးတွေအတွက်ရည်ရွယ်တဲ့တရားဆိုတာကိုတော့ပြောလိုက်ရတယ်ပေါ့ဟုတ်လားအဲ့ဒါဒီကနေ့တင်ကြတဲ့နဲ့တရားပဲနှုတ်နာတော့နှုတ်နာရတယ်နော်ပထမတရားကပါလဲဩကအမတ်ကြီးဟုတ်လားမိဂါဒတတိယချမ်းသာကြွယ်ဝမှုကိုတန်အတော်လာလျှောက်လို့မြတ်စွာဘုရားကအေးအဲ့ဒီဥစ္စာပစ္စည်းတွေနည်းသည့်ဖြစ်စီများသည့်ဖြစ်စီအဲ့ဒါကတော့ကြီးအရေးမပါဘူးဟုတ်လားအလွန်မုံမြတ်တ
Shima, the Kachan, the Lulu Sura, Talego Chikambido, Miaim Jogabula, Jordan, no? At any Ozab, you see Konamigo Yabo, the Ujendo, the Riso, the Abamara, the Anime, Juba, Atojamelo, so get it, no? The Rishi Jabsin Ali, Tradiago, Kamezi, me.
Kujan di lago, Chusen zileme, Hiri oda babu, Akon zileme, Tuda surago, Jebian zileme, Son lumbu surago, Son I on, Pubila zileme, Hola, Adinia binago, Yashileme, Tadine game bido to the Roundia Konamu, Mayanago, Tao Chican Jaja Nalea, no, Tara Lungari, Dretiga, Yuapola, Lungari Surava, Chibuajin, Dudechin, Chanda Jin, Sura City, Ashime, Hola. တော့အချိန်ကကြာကြာလောကကတင်ပြီးတဲ့အသိပညာလောက်နေဘယ်လိုမှမလုံလောက်ဘူးဆိုတာကိုနားလည်ဖို့ပြောပြတာမြတ်စွာဘုရားတင်ပြပြီးတဲ့အသိဉာဏ်ပညာကိုရဖို့မလိုဘူးလားလို့လည်းနော်မြတ်စွာဘုရားတော့ဘယ်လိုပြောတော့တဒတိလာဟိရိဥဒ္ဓမ္မသုဒ္ဓဆာကပညာရှင်ချမ်းသာတယ်လို့ခေါ်တာဒါကိုလက်တွေ့ကျင့်ကြံကြိုးကိုအားထုတ်ပြီးတော့ပိုင်ဆိုင်အောင်ကြိုးစားရင်းဖြင့်ချမ်းသာတဲ့လူတယောက်အဖြစ်သူရောက်ပြီး
ကိုနာတော်လည်းပဲစိတ်မနာအောင်နေရမယ်အဲ့ဒီရှိရပြောတဲ့စကားလေးလည်းကောင်းတယ်နော်တခဏမြကိုကိုနေကောင်းပါလေလို့ပြောခဲ့မယ်ရှင်အဲ့ဒါပါတော့မိုင်မဲလို့ပါခန္ဓာကိုယ်ဆိုတာတခဏလေးတောင်မကောင်းဘူးဆိုတာကိုမြတ်စွာဘုရားဟောခဲ့တာဟုတ်လားအဲ့တော့အဲ့ဒီအမှန်တရားတွေကိုသိဖို့တနည်းအားဖြင့်လူနာတော်လည်းပဲစိတ်မနာအောင်နေတတ်ဖို့ဘယ်လိုနေရမှာတော့ခန္ဓာ၅ပါးတဘာဝတရားကိုခန္ဓာ၅ပါးတ
ဒီနေ့ကျွန်တော်တို့ကဘာလို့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 ဒီနေ့ကျွန်တ
အမြတ်ဆုံးဖြစ်တယ်လို့ဒေသနာတော်တွေအများစုမှာမြတ်စွာဘုရားဟောထားတာတွေရှိတယ်ဟုတ်လားဒါကြောင့်နေတိုင်းနေတိုင်းလည်းပဲအပ္ပမတ္တိနာတမ္ပါတိထတတိယဆိုတဲ့အပ္ပမတ္တတရားနဲ့သူတော်ကောင်းတရားတွေကိုပြည့်စုံအောင်ကြိုးစားရမယ်လို့ဒီလိုကမဆုံးပါဘူးလားဆုံးပါတယ်နော်တတိယဆိုတဲ့အပ္ပမတ္တတရားနဲ့ပဲဒုက္ခငြိမ်းအောင်ကြိုးစားကြရမှာစိတ်မှန်နဲ့ချမ်းသာကိုရအောင်ကြိုးစားကြရမှာဟုတ်လားဒါ
Baji, Ujano Sana Pupia, Tigania, Be the Bontrawan to Juba Atojayado, Tana Tila, Tamari Pienya, Kudu Kamu Suzuruya, Swanta Dija, Piadvido, Ti Menya, Punya Mianivango, Limia Tocham, Yamau Pubias, Ego, Dohu, Badena, Ansu, Puja, Gonya, the Tea.